And all of it in that something else. Then I'm something came out. They are a passion pit, passion up. No more than the own genius with a chico buzo, whom your man shop, grown chavazo. Namo Dada Bhagavado Arahado Namandambo Dada Namo Dada Bhagavado Arahado Namandambo Dada Namo Dada Bhagavado Arahado Namandambo Dada. Tinendu Tinandami Alo, Minglava. Tinit Natal Nasadakune, Chowlavan, Sadon yet, Teningen Winnie, Vidodime, Dudia Saint, Dudia Chamono. The Samina, shit over. Miss of Yagande Bido. So Marade, Sagali Riboli, Doda, Trapi Sui, Twelare Doda go, below Sinchimido. Job yet on lonely, Sudan never there be, Ubamali Pihana Bono, Kagasu, but don't never there be up. What are Shibare? Some we want to be put a bioma bono, talk we are good and our me put in, being a talk home, a talk shop, the talk to say, me put up one. Be a good Samina, Goma. Trubango, being turns were a mere 20 jump, this sheeted to it. To me, I would order 12 volley. 3 meter car. A mere daughter would think Siga, name chance one need to her. Mimi, Truba, no dado, a juicy wago, counts or tindo to mide, daughter treader Monday. A daughter treader lego, angulated kama, daughter Nino. Daughter Nino, cool lebe a bit, Juno dog. Peter, to me, I leve a bit, Jew. Londa, Macaro. Suluda wasn't a Biogin de Bono, Donda Pide, Biogin, oh, Daya, Doda Pida, Macombu, Lilo, Cincinnati, Dodaga, Jadoro, Mabiopido, Mabiopido, Pulula Bio, Macayaro. As a Tule Josie Wapide, Ule Josie Wapide. Piola and Papilo le Biomabo. Who the other Ahudo Pita Mohobu, a Bio can the Bogo level Ahudo, Durabe. Bio can the Bogo, they can Quenon and the Bogo, dear Peter Sudama. Coma Agudwa, Jamali Raja Senjila, Tribujila, Tribula Basin, Toda, Nindwara come, or Ninjan Husura, Jilu Balalo, Diabale. Talebem, Bigoma, Mitapubale, the top chocunigapo, no? Pido, Miss of Yagandi, Biobadi, the handle Janduda, Pude, Jandu Chatia, Conapa. Google, Machata, you no? They are on the machine. I'm yet 20, Yaja Tando Baby, Mayma Tando Baby, a Chemi Yala Namba. Google, Machate, Ludu, a Jack, Dia, Conamu, Gusigo, Chemi Yala 9. Janduri, loaded Jandu a Jack, Dia, Conamu Suda, Dilua, a similar Yosu, Mesoyambo, Koma Bello. Gogo, Majada Bogo yet, Setema, Aisanda, she needed dead. Apilosoro, Jan to Chinchin, Tomo, Machado Chinchin, Diana dia, Larago, Machago.
大家我都想路要毛为什么呢？而且路拉拉个，现在嘛，咱们看不，阿边路一大片路。所以人都讲那边了，个现在嘛，没人吃它的，刚不对，没好不，没刚不对，一路都靠样刚方便，苏打有不孬？个那边这个就先那边的，那边呢，一路啊，新新爷爷，一样人刚方便，苏打哎没表人刚方便。个忙的不过这个哩，个我那没有，平时进步，好大我边，如果边比所以，谁个蛮不，这么蛮光人下啦，人下人路毛苗啦啦不哩，那边呢，我忙的多哈，边人搞嘛呗，那边都，一路啊，苗到就是话呢，没比什么么，讲哩说啊，把路路什么比搞嘛呗，看叫。小马那里，那叫多大？没时间不？没得时间的，巴比鲁没得时间的，巴比鲁多大没时间的来苏拉库，那喽，懂得进步喏。这个吃着忙着洗拉喽，多大的过来了？等那呀，在的多个吃了忙的吧？没钱也没忙吧？那叫没得差了啊。毛子也来不了，吃些也来不了。路人家里，忙都没看见不呀？吃看见了，那来忙的苦呗。吃了忙哪里？没钱呗，忙嘛没。结果嘛，路多的路，吃了没吃，忙了忙不？都按照对应，光没得不会不没，但那人来但那没包喏。今天没包不？光多钱没了哦。哎说吃的对，原来没做个，进来我们刚才做的一杯老板都在对进来了边，吃的哦。这题都讲了别不多嘛，没事的嘛，没那不嘛那过节这不过那边的过抓紧来了，嘛吃多不路，嘛吃多不路过抓紧的路呗，都讲了过就应抓紧那边的，说边老百姓的对，下路了没别难到，阿达记来的对，不都那么来帮路，没有了不。မာနရှိတဲ့အတွက်လူတိုင်းကိုအထင်သေးနေမိပြန်ရောဒါချစ်မိတဲ့အတွက်ရလာတဲ့ဒုက္ခပေါ့နော်။အော်မုံမြန်တော့တမျိုးလာပြန်ရောဒေါသတဲ့စိတ်ထဲမှာလေသူ့ကိုဘယ်ချိန်ပဲတွေးလိုက်တဲ့ကြိုက်ကိုမကြိုက်ဘူးတဲ့မုံနေပြီဟောပြီးတော့အဲ့ဒါကိုမကြိုက်တဲ့ပုံကိုတရားအောင်မြင်သွားမှအဆင်ပြေသွားမှကိုစိတ်ထက်ကလေလုံးဝမလိုလားဘူးပြီးရင်မဆွေရကိုမကြိုက်တဲ့ပုံကိုတရားကိုညီခြင်းစိတ်တွေပေကန်းခြင်းစိတ်တွေခန်းချောက်သွားတယ်ကိုစားသူနဲ့နေရတာပဲဖြစ်ဖြစ်သူနဲ့သွားရတာပဲဖြစ်ဖြစ်စိတ်ထဲမှာလေနောင်တရတာငါမလာမိရင်ကောင်းတာငါမလာမိရင်ကောင်းတာငါလာလို့သူနဲ့တွေ့တာအော်တော့ကမြန်လိုက်တာအကုသို့မြန်လိုက်တာဒါကြောင့်မချစ်ကြပါနဲ့မမုန်းကြပါနဲ့လို့ပြောတာပေါ့အခုလည်းကြည့်လေနံပါတ်3များသောအကျိုးစီးပွားနဲ့မပြည့်စုံပါဘူးကောင်းလေဆိုတာအစင်မပြေကောင်းမှာပဲဩခက်လိုက်တာလူတွေလေလူတွေအဲ့ဒါမှကိုလည်းပါကောင်းပါနေတတ်တယ်အခုတည်းကနေပြီးတော့ပြင်တော့ပေါ့နော်ဥစ္စာတော့လောကမှာချစ်သူမုန်းသူရှိတယ်လို့မချစ်မမုန်းသူလည်းရှိပါတယ်တခါကြရင်ပေါ့နော်ဟိုစီဝိုင်းလောက်တာပဲဖြစ်ဖြစ်ဘာသာရေးလောက်တာပဲဖြစ်ဖြစ်သူကပြဥစဉ်တို့လိုဘုန်းကြီးတွေပေါ့နော်အမလီဥစဉ်တို့လူတိုင်းကြိုက်နေမှမထင်နဲ့မဟုတ်ဘူးဘလောက်ပဲစာတင်တယ်ပြောစာသင်ယူနေတဲ့ပုံကိုယ်တွေထဲကလည်းပဲအမြင်စောင်းတာမျိုးဟာဖြစ်လာတတ်ပါတယ်ဖြစ်ကိုဖြစ်မလို့ပြောလို့ပါဘူးဘာဖြစ်လို့ဆိုတော့ပုထုဇဉ်တွေလေဖျားကိုအကြောင်းပြုပြီးတော့သာသနာနဲ့ဝင်လာတယ်တရားကျင့်ပြီးတော့အပိညာရတာမှန်ပေမဲ့လို့လောဘဝင်လာတဲ့အချိန်မှာတရားကိုတောင်မှအမြင်ကတ်တဲ့ဒီဝရဆိုတာပေါ်လာသေးတာဟုတ်ဗျဥစဉ်တော့ဘာမို့လို့တော့ဒါပေမဲ့ဥစဉ်တော်ကစာပေကိုသင်ပေးတယ်တရားကိုဟောပေးတယ်ဘလို့ပဲလုပ်နေကိုယ့်မကြိုက်တဲ့ပုံကိုရှီကောင်းရှင်းနေမှာပဲအဲ့ဆိုမကြိုက်တဲ့ပုံကိုရှင်းနေမဲ့ဆိုရင်အဲ့ဒီပုံကိုတွေကိုကနာမည်တက်ကြည့်မယ်ပေါ့နော်ချစ်သူတော့မဟုတ်ဘူးဒါဆိုမုန်းသူလားဆိုတော့မုန်းသူဆိုတော့ကိုကလက်ခံမှာအဲ့ဒီပုံကိုတရားကိုအပြစ်ပြောတာကိုအသိပြတဲ့အချိန်ကစပြီးတော့ကိုကသူ့ကိုလက်မခံတော့တဲ့အချိန်ကစပြီးတော့အဲ့ဒါကိုရဲ့မုန်းသူဖြစ်သွားတာ
အဲ့လိုမဟုတ်ဘဲနဲ့သူကကိုယ်အပြစ်ပြောတယ်အော်လူဆိုတာအပြစ်ပြောတတ်တာပဲလေပြောရင်ပြောပါစေတော့ကိုယ့်ရဲ့စိတ်ထဲမှာသူ့ကိုထက်မထားဆိုရင်မေဇတာအလဲအလက်ပုဂ္ဂိုလ်ပေါ်တယ်ချစ်လည်းမချစ်ဘူးမုန်းလည်းမမုန်းဘူးဒီတိုင်းပဲစီးပွားလုပ်တဲ့ပုဂ္ဂိုလ်မှလည်းပဲကိုယ်မသိဘဲနဲ့ကိုယ့်ကိုမုန်းတဲ့ပုဂ္ဂိုလ်ရှိကောင်းရှိနိုင်တယ်သို့မဟုတ်ကိုယ့်ကိုကြောက်တွန်းတဲ့ပုဂ္ဂိုလ်လည်းရှိကောင်းရှိနေနိုင်တယ်အဲ့လိုကိုယ့်ကိုလှုပ်တယ်လို့ကိုယ်သိတဲ့ချိန်မှာလေမမုန်းမိစေနဲ့မေတ္တာဖြစ်အောင်ပို့ပေးလိုက်သူကမေဇ္ဇတာအလဲလက်ပုဂ္ဂိုလ်သူ့ကိုချစ်တယ်မချစ်ဘူးမချစ်ဆိုမုန်းမှလားမုန်းလည်းမမုန်းနဲ့ကြည့်မုန်းတဲ့ပုဂ္ဂိုလ်ကဘာဖြစ်လာလဲဆိုတော့ပြည့်စုံမှာကိုမကြားခြင်းဘူးလို့လည်းလို့ခြင်းဘူးအဲ့ဒါကြောင့်လေချစ်တာဆိုတာလည်းကိုယ်လက်ခံတာပဲမုန်းတာဆိုတာလည်းကိုယ်လက်ခံတာပဲအဲ့တော့ချစ်တာလည်းလက်မခံနဲ့မုန်းတာလည်းလက်မခံနဲ့ဘာဖြစ်လို့ချစ်တာလက်မခံနဲ့ပြောတာလဲပေါ့နော်ကိုယ့်ရဲ့ပတ်ဝန်းကျင်မှာကိုယ်ကလှုပ်တာကိုကြိုက်လို့ချီးမွမ်းတဲ့ပုဂ္ဂိုလ်ရှိမယ်ပြီးတော့ကိုယ့်ကိုဒီကျေးဇူးတင်လို့ပေါ့နော်ကုညီတဲ့ပုဂ္ဂိုလ်တွေရှိကောင်းရှိလိမ့်မယ်အဲ့ဒီပုဂ္ဂိုလ်တွေမှာအော်ငါ့ဘုံမှာကျေးဇူးတည်လိုက်တာဆိုတော့လေးပင်ပင်နဲ့ချစ်မိတတ်တယ်အဲ့ဆိုရင်ချစ်သူဖြစ်သွားတာအဲ့ဒီထဲမှာအတိတ်ပြတအားချစ်သွားရင်တော့အဲ့ဒီပုဂ္ဂိုလ်နောက်တော့ချပြီးမှမေတ္တာပို့ရတာမျိုးတာမန်ချစ်တဲ့ထဲမှာဆိုတော့မေတ္တာစောပို့ရတာပေါ့နော်အဲ့လိုမဟုတ်ဘဲနဲ့ကိုမကြိုက်လို့ပေါ့နော်တကယ်တော့မကြိုက်လို့ဆိုတာတဲ့လောကမှာခက်တော့ခက်တာဗျလူကြိုက်ကိုလုပ်ဖို့တော့မလို့ပေါ့နော်ဘလောက်ပဲကောင်းတာကိုလုပ်နေတရားထိုင်နေတဲ့ပုဂ္ဂိုလ်ကိုလည်းပဲအပြစ်ပြောတဲ့လူဟာရှိနေတတ်တာပဲအမလီကြီးစမ်းမအောင်သာသမီဇနီးမယောက်ထားခဲ့ပြီးတော့တရားထိုင်နေလိုက်တာအဲ့လိုပြောတဲ့ပုဂ္ဂိုလ်လည်းရှိနေနိုင်တာပဲလေအဲ့ဒါကြောင့်ငါကဘလောက်ပဲကောင်းတာကိုလုပ်ပြီးငါ့ကိုလေအပြစ်ပြောလိုက်တာလို့တွေးမနေပါနဲ့အဲ့လိုတွေးမိလိုက်ပြီဆိုတာနဲ့မုန်းသူတဲ့မှာသူကပါလာလိမ့်မယ်ပါလာပြီဆိုရင်ကြည့်အောင်ကိုကသူ့ကိုမုန်းမိပြီဆိုရင်အပြုံးနဲ့မကြိုးစုံနိုင်ဘူးပြီးတော့ကောင်းတာနဲ့တွေးချိတာကိုမကြိုက်တော့ဘူးအဲ့ဒါကြောင့်မေဇ္ဇတာအလဲလက်ထက်မှာထားလိုက်တာကိုယ့်ရဲ့ပတ်ဝန်းကျင်မှာကိုယ့်ကိုမကြိုက်တဲ့ပုဂ္ဂိုလ်ရှိကောင်းရှိလိုက်မယ်ကိုယ့်ကိုသူမကြိုက်ရင်နေပါစေကိုမကြိုက်တာသွားမဖြစ်စေနဲ့ကိုမကြိုက်ဘူးဆိုတာနဲ့မုန်းသူဖြစ်သွားတယ်ကိုချစ်နေပါစေကိုသွားမချစ်မိပါစေနဲ့ကိုသွားချစ်မိရင်ကိုကချစ်သူဖြစ်သွားတယ်ဟုတ်ပြီနော်အဲ့ဆိုရင်သူကိုကချစ်တယ်ဆိုရင်ပေါ့နော်ချစ်မကောင်းဘူးလားဆိုတာဟုတ်တာပေါ့မုန်းတာလည်းဆိုင်ကောင်းတာပေါ့လေဒါပေမဲ့အဲ့ဒီအချစ်ကြောင့်ပဲပြဿနာတက်တာပဲအဲ့တော့ချစ်လည်းမချစ်နဲ့မုန်းလည်းမမုန်းနဲ့ဒါမေတ္တာပဲမေတ္တာတကယ်ကိုအလဲအလတ်ပဲဒါကြောင့်မိုးစင်တို့လောကမှာတွေးနေပါလိမ့်မယ်သူမုန်းတာကိုအပြုံးနဲ့ကြိုးဆိုနိုင်အောင်ကြိုးစားပါသူမုန်းတာတော့ဆိုပြင်ပြလို့မရဘူးမုန်းပါပဲဘလို့မှပြောလို့မရဘူးအဲ့ဆိုဦးဇင်းတို့ထက်ထားမှာကတော့ချစ်သူထဲလည်းမထက်နဲ့မုန်းသူထဲလည်းမထက်နဲ့မေဇ္ဇတာအလဲလက်ပုဂ္ဂိုလ်တွေကိုထက်လိုက်လဲလက်ပုဂ္ဂိုလ်ဆိုတာတည်တဲ့တိုင်းပဲလမ်းမှာတွေ့ရင်ခေါ်ချင်မှလည်းခေါ်မှာအဲ့မဲ့မခေါ်လို့လည်းဦးဇင်းတို့စိတ်ထဲမှာသူ့မမုန်းဘူးခေါ်လို့လည်းပဲသူ့ကိုစိတ်ထဲမှာမချစ်ဘူးဘာဖြစ်လို့သူ့နဲ့ကိုမှမသိတာလမ်းမှာဆိုပြုံးပြတာတွေ့ခုမှာပေါ့သူပြုံးပြကိုပြုံးပြလိုက်တယ်ဒါဒီလောက်ပဲဒီတဲ့မပို့တော့မေဇ္ဇတာလို့ခေါ်ပါတယ်အဲစီးပွားကြီးပွားရေးလူမှုရေးဘာသာရေးဘာရေးကိုလောက်တဲ့ပြောကိုမကြိုက်တဲ့လူတွေရှိကောင်းရှိနေနိုင်ပါတယ်သူမကြိုက်ရင်နေပါစေကိုမကြိုက်တာမဖြစ်ပါစေနဲ့ကိုရဲ့လှုပ်ဆောင်မှုကောင်းလို့ကိုကြိုက်တဲ့ပုဂ္ဂိုလ်ချစ်တဲ့ပုဂ္ဂိုလ်ရှိကောင်းရှိလိမ့်မယ်မချစ်မိပါစေနဲ့မကြိုက်မိပါစေနဲ့အားလုံးကိုမေဇ္ဇတာအလဲမှာထားလိုက်ပါအဲဆိုရင်ကိုလည်းသက်သာတယ်သူလည်းသက်သာတယ်အခုကြည့်အောင်နံပါတ်3မှာများသောအကျိုးစီးပွားနဲ့မပြည့်စုံရင်ကောင်းမှာပဲတဲ့ချမ်းဖန်ဒီလိုဖြစ်เสียလားပေါ့ကိုကချစ်နေလို့ဖြစ်เสียလားပြောတာကိုမုန်းကြီးသူဆင်းပြေးတာကိုတောင်မှနားထဲမှာမခံနိုင်ဘူးမကြားချင်ဘူးရာထိုးတိုးပေးတာကိုကြားကြည့်အလကားပါပြောမိတယ်ဒီတိုင်းပဲစီးပွားရေးတက်သွားမယ်စသည်ဖြစ်ပေါ်လေအကုန်လုံးအဆင်ပြေတာတခုမှမရှိဘူးပြီးတော့နံပါတ်4ဒီလိုဟာစီစီဥစ္စာနဲ့မပြည့်စုံမှမကောင်းလေဆိုတာဆင်းရဲရင်ကောင်းမှာပဲတဲ့ခံလို့ပုံကချမ်းသာစေခြင်းဘူးဟုတ်တာပေါ့ကိုမုန်းတဲ့ပုံကိုတရားပေါ့ချမ်းသာနေတာဘယ်သူကကြည့်ချင်မှလဲဗျာအဲ့ဒါကြောင့်နံပါတ်4ပစ္စည်းဥစ္စာမပြည့်စုံရင်ကောင်းမှာပဲဒါဆင်းရဲကောင်းမှာပဲပေါ့နော်နံပါတ်5ဒီလိုဟာအချွေရံနဲ့မပြည့်စုံရင်ကောင်းမှာပဲအပေါင်းအသင်းမရှိရင်သိကောင်းမှာပဲအထီးကျန်စေခြင်းတာသူရဲ့စိတ်ထဲမှာကပြီးတော့နံပါတ်6မိတ်ဆွေမရှိတော့သူဖြစ်ပါမို့ကောင်းလေဆိုတာ
တငယ်ချင်းမရှိရင်တိတ်ကောင်းမှဒီလူကြီးအဲ့လိုမျိုးတပတ်ခွန်ဒီလူဟာခန္ဓာကိုပြည့်စုံပြီးသေတဲ့အခါအပယ်ကြရင်ကောင်းမှာပဲသူကတိတော့မရောက်ပါဘူးကောင်းလေဆိုတာကံလို့ပုံကအပယ်ကြရင်ကောင်းမှာပဲသူအာကုသူလို့အပယ်ကြရင်ကြားပါစေတတိထားနော်ကိုကလူတယောက်ကိုမကြိုက်တော့ဘူးမုန်းမှုဆိုရင်ဒီကောင်းတော့ငရဲကိုမှဂျိုးကတ်မဲ့ကောင်မျိုးကြရင်ကောင်းမှာပဲသွားမလုံးနဲ့မုန်းသူထဲမှာကိုပါသွားမှာနော်အဲ့ဒါကြောင့်မေတ္တာပြည့်ပြီဆိုတာနဲ့လေသူလည်းအာကုသို့ကိုလည်းအာကုသို့ခုကြည့်လေကိုကိုမကြိုက်တဲ့သူတွေကကိုကိုဒီလိုမျိုးခုနှစ်ချက်တွေးနေတယ်ဆိုရင်ကိုကသူ့ကိုမကြိုက်ရင်လည်းပဲဒီခုနှစ်မျိုးကိုတွေးမှာပဲကြားမှာပေါ့ဟုတ်ဒီကောင်းလေးသိရင်တော့ပါငေးရတော့ကြားမှာသိကြတယ်နှက်ပြရောက်သွားမှဖြစ်သွားတယ်ဒါပေမဲ့မရောက်စေချင်ဘူးလေဘာဖြစ်လို့ကိုမှမကြိုက်တာတော့မဟုတ်ကိုကြိုက်တာကိုမှသူမလုပ်တာအဲ့ဒါကြောင့်လူရဲ့စိတ်ထဲမှာလေစင်ရစေခြင်းနဲ့အပေါင်းနဲ့မရှိစေခြင်းဘူးမိတ်ဆွေဆိုရင်လောကမရှိစေခြင်းဘူးအစင်ပြေတာလည်းမချမ်းခြင်းဘူးအေးလည်းမဝစေခြင်းဘူးအေးပြက်လေကြိုက်လေအဲ့ဒါကြောင့်လေတချို့ဆိုရင်အိပ်ပျော်နေတဲ့ပုံကိုယ်တွေအိပ်လို့မရအောင်ဒုံတိုင်းနဲ့လှုပ်ချတာလေအဲ့ဒါကြိုက်လို့မဟုတ်ဘူးမကြိုက်လို့အဲ့ဒါကြောင့်ရန်သူတွေကနေပြီးတော့ကိုယ်ကိုဖြစ်စေခြင်းတဲ့အရာ9ခုရှိတယ်အဲ့ဒီ9ခုထက်ကိုမဆင်းသွားနဲ့အေးပြောင်းလည်းမနေနဲ့မှန်တာပေါ့သူကကိုယ်ဆက်လိုက်ပြီဆိုရင်လေဆက်လိုက်တဲ့ပုဂ္ဂိုလ်ကတော့အေးစစ်စစ်ပဲခရင်ပေါ်မှာမှားပြီးတော့အိတ်နေပြီအဆက်ခံတဲ့ပုဂ္ဂိုလ်ကလေအိတ်လို့မရတော့ဘူးသူကြောင့်တွေးနေရင်မုန်းတဲ့ဆိုရင်မေးလိုက်ပေါ့ဒါပေမဲ့မုန်းတဲ့ပြောတော့မမေ့ဘူးမုန်းရင်မေ့ပါမကောင်းရင်စွန့်ပါဒါပေမဲ့မုန်းပြီးမမေ့ဘူးမကောင်းတာကိုမစွန့်ဘူးဆိုရင်တော့ပြင်းထားကြပေါ့ဗျာဟုတ်ပြီနော်အဲ့ဒါကြောင့်တရားနဲ့ပတ်သက်ပြီးသိထတဲ့ပုဂ္ဂိုလ်ကရှောင်းရတာသိလွယ်တာပဲနော်ဒီယံသူအကြတရား9ပါးကိုလည်းပဲအစိုးရမှာမေခွန်းအနေနဲ့မေးဖို့ပါတယ်2010ပေါ့နော်ယံသူကြိုက်လို့ပြောသလိုပဲကိုကြိုက်လည်းဟုတ်တယ်ဗျလူတယောက်ကိုမုန်းပြီးဆိုရင်ဒီပုံစံမျိုးဖြစ်စေချင်တယ်ရုပ်ရည်စင်မလှပဲနဲ့ရုပ်ဆိုးပြီးတော့လူကြတဲ့မှာလူရမဝင်တဲ့ပုံမျိုးဖြစ်စေချင်တယ်အေးပြည့်စေချင်တယ်ဘာလို့အဆင်မပြေစေချင်ဘူးချမ်းသာနေရင်ဆင်းသွားစေချင်တယ်အပေါင်းအသင်းများရင်အပေါင်းအသင်းဘသူမှသူ့ကိုဂိမ်းမဆိုင်စေချင်ဘူးမိတ်ဆွေရှိရင်မိတ်ဆွေမရှိစေချင်ဘူးမြင်သေးအေးတာပဲအဲ့လိုမျိုးသေအေးတာတောင်မှလေဘယ်လိုလဲဆိုတော့နတ်ပြည်မရောက်စေနဲ့အလကားပဲဖះပြတ်တော့တယ်ဒီကောင်ကသွားမှာပဲအဲ့ဒါမျိုးအာသူများကကိုယ်ကိုဖြစ်စေချင်တယ်လို့ကိုကလည်းသူများကိုဖြစ်စေချင်တာပဲအဲ့ဒါကြောင့်ဒေါသကိုရင်အင်တာနက်လေးကောင်းကောင်းလေးရစေချင်တယ်အင်တာနက်လေးကောင်းရင်တော့ဦးဇင်းတို့အလုပ်ဟာတော်တော်အဆင်ပြေတယ်ဗျဒါကြောင့်မို့ပိတ္တရခံပါတယ်အင်တာနက်မဖြတ်ပါနဲ့အင်တာနက်ကို speed မလျှော့ကြပါနဲ့နော်ကျန်တဲ့ကံတော့သူ့ကံနဲ့သူပေါ့လေအဲ့လိုလုပ်လို့လည်းဦးဇင်းတို့သွားမုန်းနေလို့မရဘူးအောက်မှာလာပါလိမ့်မယ်အမြဲထွက်တော့သူကကိုယ့်ကိုမကောင်းတာလို့သွားမမုန်းမိစေနဲ့ဗျာသူ့ကံနဲ့သူသာသွားပါစေပြီးတော့ကိုကတတ်နေတော့ရှောင်းနိုင်အောင်ကြိုးစားပါအဲ့လိုမဟုတ်ရင်လေသူရဲ့စက်ကွင်းထဲကိုရောက်သွားရင်သူလက်ကြကိုလက်ကြဖြစ်တတ်တယ်ကန့်ကြည့်အောင်တော့ထမ်းယဟန်တို့အမျက်ထွက်သောသူဟာအမျက်ဒေါသကလွှမ်းမိုးနှိမ့်ဆက်ထားတာဖြစ်တဲ့အတွက်ကာယဒုစရိုက်ဝစီဒုစရိုက်မနောဒုစရိုက်တွေကိုပြုကျင့်ပြီးခန္ဓာကိုယ်ပျက်စီးပြီးသေတဲ့နောက်မှာအပေဒုက္ခတိဝိနိပါဒဘောငရဲသူကြာရောက်ရတယ်ငရဲနော်ငရဲဒေါသဖြစ်တဲ့ပုဂ္ဂိုလ်ဟာတဲ့ဒေါသကကိုယ်ကိုနိုင်သွားပြီဆိုရင်ကာယဒုစရိုက်ကာယဒုစရိုက်က3မှတ်ရှိပါတယ်ပါဏာတိပါဒရိုက်ဖို့လည်းဝန်မလေးဘူးတတ်ဖို့လည်းဝန်မလေးဘူး
အာဒိဏဒါနသူများပစ္စည်းအောင်သိမ့်ဖို့လဲဝန်မလေးဘူးမတရားလုပ်ဖို့လဲဝန်မလေးဘူးကာမေတုမိစ္ဆာစာရသူများရဲ့သာသမီကိုလည်းပဲရိတ်လို့ဖို့ဝန်မလေးဘူးကြာဦးနေကြမှာပေါ့အားကြောင့်လောက်တာလဲဆိုမုံလို့ကိုလောက်တာနော်ကြောက်စရာသိကောင်းတာပဲပြီးတော့ဝယ်စီဒုစရမိုးလုံးပြမူတာဝါဒပြောဖို့လဲဝန်မလေးဘူးလူတွေကိုခေါ်ပြီးတော့မှမူတာဝါဒပြောလိုက်အောင်မယ်မကြားမှဆိုပြီးတော့ပိတုနဝါစာသူများကိုထင်သိအောင်လည်းသူပြောမှာပဲအဲ့ဒီလူကဘာပေါ့အဲ့ဒီဖွဲ့စည်းကဘာပေါ့တကယ်တော့ဟုတ်ချင်မှလည်းဟုတ်မယ်ဟုတ်ချင်လည်းဟုတ်နေလိမ့်မယ်ဟုတ်မဟုတ်ကိုကမကြိုက်တော့ဘူးဆိုရင်သူရဲ့ကောင်းကြောင်းလုံးဝမပြောဘူးပြီးတော့ပရုဒဝါစာကိုမကြိုက်တဲ့ပုဂ္ဂိုလ်ကိုဆဲဆိုနေလိမ့်မယ်ပြီးရင်တန်ဖတ်ပလာပါမကြိုက်တဲ့သူရဲ့အကြောင်းကိုအရေးမရအဖတ်မရပြောနေမိလိမ့်မယ်ဒါကဝစီတုစရိုက် not to right အဘိဇာကိုမုန်းတဲ့ပုဂ္ဂိုလ်တွေရဲ့ပစ္စည်းကိုလေအချောင်သိမ်းကျင်တာအချောင်လိုချင်တာဒါကြောင့်အဘိဇာလို့ခေါ်တယ်ပြီးတော့ပြပါတာဒီကောင်တွေကိုဘယ်ပုံမှန်တွေထုတ်ပြီးတော့ဖိုင်ကောင်းရှင်ပြအတန်မရပါဘူးဘယ်လောက်ထိသီးခံနိုင်တယ်ဆိုတာကိုမေတ္တာခံသင်တဲ့အခါမှာပြနေတာလीနော်သင်တဲ့ပုဂ္ဂိုလ်ကရောဘယ်လောက်ထိသီးခံနိုင်တယ်လဲနိုင်ရတဲ့ပုဂ္ဂိုလ်တွေကရောဘယ်လောက်ထိသီးခံနိုင်တယ်ဆိုတာကိုစမ်းသပ်တာဒါကြောင့်ကျေးဇူးတင်လိုက်ပါရှက်နေပါလေဟုတ်ပြီနော်မနောဒုစရိုက်မှာတဝါကြံနေတဲ့မိစ္ဆာဒိဋ္ဌိအယူအဆလွဲသွားလိမ့်မယ်သူလှုပ်ချင်တာရှိပြီဆိုရင်မုန်းတဲ့ပုဂ္ဂိုလ်တွေဘယ်လိုနည်းနဲ့မဆိုဒုက္ခရောက်ဖို့ဆိုရင်ပြီးတယ်လည်းမေးမှာပဲရရလည်းခြေမှာပဲဘာမဆိုလုပ်မှာပဲဒါကိုမိစ္ဆာဒိဋ္ဌိလို့ခေါ်ပါတယ်မိစ္ဆာဒိဋ္ဌိလို့ပြောလိုက်တာနဲ့ဦးဇင်းတို့ကဒီဘာသာပြောင်းသွားတာအယူလွဲသွားတာလို့ထင်တယ်မဟုတ်ဘူးတလွဲလောက်တာလည်းပဲမိစ္ဆာဒိဋ္ဌိပဲ
အဲ့လိုလုပ်ပြီးဆိုရင်ကြည့်အောင်ခန္ဓာကိုပြည့်စုံပြီးသိသိမှနောက်နိုင်တယ်ကွယ်လွန်ပြီးရင်တော့အပေဒုက္ခတိဖြစ်တဲ့ဝိနိပါဒဘောမရေဘောမေတ္တာခံသွားပြီဆိုရင်ဒေါသပိုကြီးလာတာဆိုတော့ဗိဓမာသင်ဖို့တဲ့လူတွေသိပါတယ်လောဘအာကြည့်ပြီးတော့ဒုစရိုက်ကျွလွန်တဲ့ပုဂ္ဂိုလ်တွေသိရင်ပိဋ္ဌာအတုရကဖြစ်ပါတယ်ဒေါသကြည့်ပြီးတော့သိတဲ့ပုဂ္ဂိုလ်တွေကြတော့မရဲကြပါတယ်မောဟအာကြည့်ပြီးသိတဲ့ပုဂ္ဂိုလ်ဆိုရင်တိရစ္ဆာန်ဖြစ်ပါတယ်အခုမေတ္တာကိုပြောနေတာဖြစ်တယ်သူကဒေါသရဲ့ဆန့်ကျင်ပဲအပေမကြကျင်ဘူးလားမမုန်းကြပါနဲ့ရှင်းရှင်းလေးမမုန်းရင်ဒုစရိုက်ကျွလွန်စရာအကြောင်းမှမရှိတာချစ်သူကိုဘယ်သူကဒုက္ခပေးမှလဲမုန်းသူကိုဒါကိုကဒုက္ခပေးတာလေဒါကြောင့်မို့ဘုရားရှင်ကနေပြီးတော့ဒေါသထွက်လာတဲ့ပုဂ္ဂိုလ်တရားဒေါသကနိုင်သွားပြီဆိုရင်ကာယဒုစရိုက်3ပါးဝစီဒုစရိုက်4ပါးမနောဒုစရိုက်3ပါးဆိုတဲ့ဒုစရိုက်7ပါးတကတပါးပါကိုကျွလွန်မိလိုက်မယ်အဲ့လိုမျိုးကျွလွန်မိတဲ့အတွက်သေပြီးရင်တော့သူ့ရဲ့ရောက်ရတပုံပဲရှိတယ်မရဲပဲအဲ့ဒါတခြားကြောင့်မို့မေတ္တာအားနဲ့လို့ဒါကြောင့်မို့လူကိုမမုန်းကြပါနဲ့ဘယ်တော်မှမမုန်းကြပါနဲ့မချစ်နေပါမမုန်းမိစေနဲ့အဲ့ဒါကြောင့်မေဇတ္တခေါ်တယ်အလယ်လက်မှာထားအလုံးတော်နဲ့အလယ်လက်မှာထားခက်တာကအဲ့လိုမထားတတ်ဘူးလှိုင်းနဲ့ကြိုက်ခြင်းနဲ့ဆိုရင်မုန်းခြင်းနဲ့အဲ့ပြဿနာဥစ္စာမှာရှိနေတယ်တခြားကြောင့်မဟုတ်ဘူးကိလေသာပဲတနည်းပြောဆိုရင်အတိညာနေတာရဲ့တတိမကတ်တာရဲ့ပေါ့နော်အဲကြောင့်မုန်းမှုလည်းဝန်မလေးဘူးချစ်ဖို့လည်းဝန်မလေးဘူးအဲဒါကြောင့်ချစ်ချင်းမုန်းခြင်းကြောင့်အပယ်ရောက်ကြတာပေါ့နော်အဲဆိုရင်ဘုရားပြောတဲ့စကားတိုင်းဆိုရင်နေရကြမယ်ဆိုတော့ကြားကျင်သလားများမေးကြည့်ပါမကြားကျင်ရင်ရှောင်လိုက်ပါနော်ပြီးတော့ယဟန်တို့တဲ့အဆုံးနှစ်ဖက်တို့မှာမိလောင်ထားပြီးအလဲမှာမစင်လူးနေတဲ့သူသေးကောင်းဖုတ်ထားတဲ့ထင်ကလားဟာထင်ကလားဆိုတာကမိသွေးကိုပြောတာမဲနေလို့ထင်ကလားတဲ့နော်မိလောင်ထားပြီးအလဲမှာမစင်လူးနေတဲ့အလောင်းဖုတ်ထားတဲ့မိသွေးရွာမှာဖြစ်ဖြစ်တဲ့တောမှာဖြစ်ဖြစ်တိတ္တနဲ့ပြုလုပ်ရမယ်လုံးเสียကိစ္စမှန်တယ်မြတ်ကိုမပြည့်စည်စေတယ်လို့ပဲတဲ့ဟုတ်တာပေါ့ဘယ်သူမှမကြိုက်ဘူးအဲ့အောက်သူဘကိုရှို့ထားတဲ့ချင်းပေါ့နော်ထင်းနဲ့ရှို့ရင်မိသွေးကြတယ်အဲ့မိသွေးဘယ်သူမှမမြူချင်းဘယ်သူမှလည်းမတော့တောမှာဖြစ်ရွာမှာဖြစ်ဘာမှလုပ်လို့မရတယ်လို့ပဲတဲ့အဘိဇာဗျာပါဒစတဲ့အရာတွေတိုးပွားနေတဲ့ဒေါသထွက်နေတဲ့ပုံကိုလူသည်ဖုတ်ထားတဲ့ထင်ကလနဲ့တူတယ်လို့ဘုရားကမိတ်တာတဲ့ဟုတ်တယ်ဒေါသထွက်နေတဲ့ပုံကဘယ်နေရာမှာသုံးလို့မရဘူးအလောင်းကောင်းကိုဖုတ်ထားလို့ထွက်လာတဲ့မိသွေးကိုဘယ်သူမှမသုံးလို့ပဲတဲ့ဒေါသထွက်ပြီးတော့အဘိဇာဗျာပါဒဖြစ်နေတဲ့ပုံကိုလည်းပဲဘယ်သူမှမချစ်ဘူးဘယ်သူမှလူရမသွင်းဘူးတဲ့။အော်လူရတိတ်ဝင်ကျင်ကြတာလေ။လူတိုင်းဂိူးဆိုင်တာခံကျင်တယ်လူရဝင်ကျင်ကြတယ်။ဒါပေမဲ့လူရဝင်အောင်လည်းမနေတတ်ဘူး။လုံရင်းနဲ့ဘေးကိုရောက်မှန်းမသိတဲ့ပုံကိုလည်းအများကြီးပဲ။တကယ်သာပေါ့နော်ဗုဒ္ဓရဲ့စာပေကိုတိကျသင်သွားခက်ဖူးမဲ့ဆိုရင်ပေါ့နော်လူတိုင်းဟာလူရဝင်နေမှာပဲ။လူရဝင်အောင်လုပ်လူရဝင်တာမဟုတ်ဘူးလူရဝင်တဲ့အကျင့်ကိုကျင့်လို့လူရဝင်သွားတာဒါကြောင့်မို့ဒေါသဖြစ်လာပြီဆိုရင်အဘိဇာဗျာပါဒလွှမ်းမိုးထားတဲ့ပုဂ္ဂိုလ်ကိုတဲ့အလောင်းပုတ်ထားတဲ့ချင်းနဲ့တူတူပဲတဲ့ဒီလိုမျိုးအမျက်ထွက်တဲ့အတွက်မြတ်စွာဘုရားရဲ့အဆုံးအမကိုလိုက်နာသူမဟုတ်ဘူးဒေါသထွက်ပြီဆိုရင်မြတ်စွာဘုရားရဲ့စကားကိုလိုက်နာတဲ့ပုဂ္ဂိုလ်တရားမဟုတ်တော့ဘူးတဲ့ဘာဖြစ်လို့လဲကြည့်လိုက်လေကောင်းတဲ့အကြောင်းတစ်ခုမှမရှိဘူးအဲ့ဆိုရင်မကောင်းတဲ့အကျိုးတွေအကုန်တန်းစီးပြီးရမှာဗုဒ္ဓဆိုတဲ့လူသားတရားကလောကမှာပွင့်ထွက်ပေါ်လာတာလောကသအထာယဟိတယဒုက္ခယတရားတွေကောင်းကျိုးကိုရှာဖွေတဲ့နိလန်ရရှိဖို့ပြီးတော့ချမ်းသာစေဖို့ပြီးရင်လွန်မြောက်စေဖို့ဆိုတော့လောကမှာပွင့်ထွက်ပေါ်လာတာလေအပယ်ကြားစေခြင်းလို့ပွင့်ထွက်လာတာမဟုတ်ဘူးဒါကြောင့်အပယ်ကြားကြောင်းနိလန်ကိုလုပ်တဲ့ပုဂ္ဂိုလ်အားလုံးဟာဗုဒ္ဓရဲ့စကားကိုနားထောင်သူမဟုတ်တဲ့အမေလီတရားပြောတာပဲဒါပေမဲ့ခက်တာကတလွဲလောက်ပြီးတော့ဗုဒ္ဓဘာသာနာမည်ကိုခုထိခံနေတော့မယ်ဗုဒ္ဓဘာသာနာမည်ကတော့ဗုဒ္ဓဘာသာဖြစ်တာမဟုတ်ဘူးနော်ဘုရားလိုအကြကျင့်တဲ့ပုဂ္ဂိုလ်လိုပြောလို့မရဘူးနော်အခုရှင်းလေး
ဒါကြောင့်မြတ်စွာဘုရားရဲ့ဆုံးမကိုလိုက်နာသူမဟုတ်တော့ဘူးတဲ့ပရမအမျက်ထွက်သူတဲ့ပို့ပြီးယုံမာတဲ့သူဖြစ်သွားပြီဒေါသထွက်တဲ့သူတဲ့ကိုကပို့ဆိုတဲ့ပြီးတော့အောင်နိုင်ခဲ့တဲ့စစ်ဘက်ကိုမအောင်နိုင်တော့ဘူးဟုတ်တယ်ဒေါသကိုထိလိုက်ပြီးဆိုရင်မေတ္တာအောင်ပွဲလေဗျာအပယ်မကြတော့ဘူးလေဒါကြောင့်မို့အောင်နိုင်ခဲ့တဲ့စစ်ဘက်လည်းမအောင်တော့ဘူးတဲ့ရန်သူကပြုလုပ်တဲ့ရန်သူကြိုက်သဘောတရားကိုလည်းပဲကိုယ်တိုင်ကလုံနေရရောက်တယ်ရန်သူက9ချက်ရုပ်ဆိုးစေခြင်းနဲ့ကိုကလည်းရုပ်ဆုံးအောင်လုပ်တာနဲ့တူတူပဲမှန်တယ်ဒေါသထွက်လာပြီဆိုရင်ဘယ်သူမှကိုယ်မကြည့်ချင်ဘူးတော့အဲ့လိုဖြစ်စေချင်တာရန်သူရဲ့သဘောထားလူတွေသူ့ကိုအထင်သေးလေသူအကွက်သူ့ရဲ့အတွေးအားလုံးအောင်မြင်နေလေပဲပြီးတော့ရန်သူကကိုယ့်ကိုအေးမွားစေခြင်းကိုအဲ့ဒီတိုင်းကိုအေးမွားရင်တေးကြပြီအေးပြည့်တေးကြပြီရန်သူအကြိုက်လုပ်နေပြီအဲကြောင့်မို့ရန်သူအကြိုက်သဘောတရားတွေကိုကိုယ်တိုင်ကလုံးနေရရောက်ချင်းပြီးတော့လူစည်းစိမ်လည်းဆုံးရှုံးတယ်ရန်ကိစ္စလည်းမပြီးတဲ့အတွက်ချင်းကလာနဲ့တူတယ်သုံးလို့မရဘူးဆိုတဲ့ကက်ကက်စုပမဩဝါဒလာအဆုံးအမတွေကိုဆင်ခြင်ပြီးလည်းပဲဒေါသကိုပယ်ဖြောက်နိုင်ပါတယ်ဒေါသဖြောင်းနေစနေစလုံးနဲ့ကြည့်စရာမလိုဒီနံပါတ်2နဲ့တင်ဖြုံနေပြီတော်တော်လေးအဆင်မပြေဘူးဒေါသဖြစ်တဲ့အတွက်ရလာတဲ့ကောင်းကျိုးတစ်ခုမှမရှိဘူးအဲ့ဒါတော့မှဒေါသဖြစ်ချင်တော့ငါတော့မဟုတ်ကိုယ်ကိုမုန်းပါတယ်ဆိုတဲ့လူရဲ့အလိုတိုင်းလိုက်လို့နေချင်တော့လားကြံလို့ကြမလုပ်ပါနဲ့ကိုကြိုက်ကိုလုပ်ပါနော်ပြီးတော့နံပါတ်3ရန်သူရဲ့အမှုချင်းတွေကိုဆင်ခြင်ပြီးဒေါသကိုပယ်ဖြောက်ပုံတဲ့ယောဂီပုဂ္ဂိုလ်ကတကယ်လို့အမျက်ဒေါသမငြိမ်သေးဘူးဆိုရင်နံပါတ်2ချက်ကဟောထားတဲ့တရားတွေကိုနာကြားပြီးကျင့်သုံးတာတောင်မှဒေါသမပြေသေးဘူးဆိုရင်တဲ့မလေးဘုရားရှင်ကလေဒီလက်နေပြလိုက်တာရန်သူရဲ့ငြိမ်သက်ပြီးထဝန်းခြင်းစင်ကြယ်တဲ့ကြည်လင်ပြီးကြည်ဝဲကိုဆောင်တဲ့အမှုချင်းသဘောတွေကိုအဖန်လဲအောက်မေ့ဆင်ခြင်ပြီးတော့အမြတ်ဒေါသကိုပယ်ဖြောက်ပါရန်သူမှလည်းပဲကောင်းကွယ်တွေရှိပါတယ်ကိုမကြိုက်သူမှလည်းကောင်းကွယ်တွေရှိပါတယ်မကောင်းတာကိုမကြည့်ပါနဲ့ကောင်းတာကိုကြည့်လိုက်ပါအောင်ခံကြည့်အောင်ရန်သူရဲ့အမှုအရာအပြောဆိုနဲ့ပတ်သက်ပြီးအောက်မေ့ဆင်ခြင်ပုံတွေကတော့တချို့သူတွေဟာကာယသမာစာရကိုယ်မူခြင်းဟာငြိမ်တဲ့အေဂျင့်တွေကာယကတရှင်းတယ်ပေါ့ဗျာဘယ်တော်မှလည်းမရိုက်ဘူးဘသူမှလည်းမတတ်ဘူးဘသူပြည့်စုံမှလည်းမတရားမယူဘူးသူများသားများကိုလည်းပဲမပြင်းမှားဘူးပြီးတော့ဝတိဝငယ်များစွာကိုပြုလုပ်သည်ဖြစ်၍ကိုယ်မူရာငြိမ်တဲ့အေဂျင့်တွေဖြစ်ကိုအတူနေပုဂ္ဂိုလ်အလုံးကလည်းပဲသိရှိတယ်သူနဲ့တူတူနေတဲ့ပုဂ္ဂိုလ်ကအလုံးကလည်းပဲဒီလူကတိတ်လိုက်သိတတ်တာဝတိဝငယ်ဆိုပါစို့နှိပ်ပေးစရာရှိနှိပ်ပေးမယ်တင်မစီလဲစရာရှိလဲမယ်ကျောင်းဆိုရင်ကျောင်းအိမ်ဆိုရင်အိမ်အိုးရက်ွက်မှဆိုရင်ရက်ွက်ပေါ့နော်လိုလေသေးမရှိလောက်တတ်တဲ့အကျင့်ရှိတဲ့ဆိုတာကိုလူတိုင်းကသိနေကြတယ်ဒါပေမဲ့ဝစီသမာစာရနှုတ်မှုခြင်းနောသမာစာရစိတ်မှုခြင်းကမငြိမ်သက်မေးခြင်းဘူးကာယကံဝစီကံမနောကံကံသုံးခုထဲမှာကာယကံတော့ကောင်းတယ်ဝစီကံမကောင်းဘူးမနောကံမကောင်းဘူးတဲ့ဒီလိုဖြစ်မဲ့ဆိုရင်တော့မငြိမ်သက်မေးခြင်းတဲ့နှုတ်မှုခြင်းစိတ်မှုခြင်းကိုမစဉ်းစားဘဲနဲ့ငြိမ်သက်အေးချမ်းတဲ့ကိုယ်မှုခြင်းကိုသာအောက်မေ့ဆင်ခြင်ပါဟုတ်တယ်ကောင်းကွယ်ကိုရှာပါတဲ့ကာယကံရှိတယ်ဝစီကံရှိတယ်မနောကံရှိတယ်ဒါပေမဲ့ကာယကံတွေနဲ့လုံးဝပြေစုံပေမဲ့နှုတ်ကျမ်းတယ်တချို့အိမ်တွေမှာရှိတယ်အမေတွေသားသမီးတွေကိုကြွေးတာလေစားကြမျိုးကြဆို့ကြအဲ့မျိုးဘာဖြစ်လို့လဲသူပင်မနေပြီဘယ်သူမှလည်းသူ့မကိုဘူးအဲ့မျိုးကြဆိုးကြလို့ပြောတဲ့စကားကိုနားမထောင်ပါနဲ့မျိုးစရာဆိုးစရာလုပ်တာလည်းကျေးဇူးတင်လိုက်ပါနဲ့ဟာရှင်းရှင်းလေးလေကွက်မြင်တာလေတကုံးလုံးသွားမကြည့်နဲ့တဲ့တချို့ကမျက်စိဆွေကောင်းဆွေနေနေမယ်လေဒါပေမဲ့နှာခေါင်းလေးလိုက်နှာခေါင်းလေးကြည့်ပေါ့တချို့ပါးစပ်ရွက်နေမယ်လေမျက်လုံးလေးလိုက်မျက်လုံးကြည့်ပေါ့ကောင်းတာရွေးကြည့်ခိုင်းတာအဲ့တော့ကျေးဇူးတင်မှုကောင်းတယ်ခက်တာမရဘူးတော့ကိုမကြိုက်ရင်တကုံးလုံးမကောင်းတော့ဘူးပြီးတော့ကိုမကြိုက်ရင်သူဘာကောင်းကောင်းတရားကိုဘယ်လောက်ကျင့်အလကားပဲအဲ့ဒါအမှားနော်
အခုကာယသမစာတာကာယကံကြည့်ပေးပါတဲ့ဝစီကံမနောကံမကြည့်ပါနဲ့တဲ့ပြီးတော့ခခွေတချို့ပုဂ္ဂိုလ်တွေကနှုတ်မှုခြင်းကမြင်တဲ့အေဂျင့်တယ်ဟုတ်တယ်ဝစီကံတန့်ရှင်းတယ်ပေါ့ဗျာပင်ကိုယ်ကလေးကပြိတ္တန္တရမှုမှာကျွမ်းကျင်တယ်လောက်တတ်တယ်ပေါ့ဗျာပြိတ္တန္တရဆိုတာနေကောင်းလားဒါတော်တာပေါ့နော်အပြောဆိုတာပြပြတယ်သူများနားမခံတော့သူမပြောဘူးပြောလိုက်ပြီဆိုနားတော့တန်းဝင်သွားတာပဲပြီးတော့နားချမ်းသာပြောတတ်တယ်စိတ်ချမ်းသာပြောတတ်တယ်ပြီးရင်ဝမ်းမြောက်ဝမ်းသာဖြစ်အောင်ပြောဆိုတတ်တယ်ကိုယ်လေကျင့်နှံ့အောင်ကိုပြောတာမလီနင်းကတော့ပြောတတ်တယ်စားစစ်ရှိတယ်အဲ့လိုပဲဆိုဘယ်လိုပဲပြောလေကိုမကြိုက်ပေမဲ့လို့သူပြောတဲ့စကားမှာမျောသွားတဲ့လူတွေအများကြီးပဲပေါ်လွင်ထင်ရှားတဲ့မျက်နှာရှိတယ်တခြားမဟုတ်ဘူးပြုံးတာပေါ့မဲ့နေတဲ့မျက်နှာနဲ့စာရင်ပြုံးတဲ့မျက်နှာပေါ်လွင်တာကိုအဲ့ဒါလူတွေ့တာနဲ့ပြုံးတတ်တယ်ကိုကြီးအမကြီးဆိုအဲ့မျိုးပေါ့ဘာပဲပြောသူ့အမြင်ကတ်တတ်တာမှအဲ့ဒီဟာလေးနဲ့ကိုသူ့ချစ်စရာလို့ဖြစ်နေတာဟုတ်ပြီးတော့ဥစွာနှုတ်ဆက်လေးရှိတယ်တဲ့သူမြနှုတ်ဆက်သေးကိုကနေတော့နေကောင်းလားဗျဒီကနေတာအဲ့လိုစလာတာအဲ့မျိုးပြီးတော့ချိုတာတဲ့အတန်နဲ့တရားတော်ကိုရွတ်ဆိုတတ်တယ်ဒါကတော့တရားရှိခိုးတဲ့ပုဂ္ဂိုလ်တွေပေါ့ပဋ္ဌာန်းရောတဲ့ပုဂ္ဂိုလ်တွေဒါကြောင့်မို့ဇောတရောမရွတ်နဲ့ဗျတချို့ရှိသေးတယ်ပဋ္ဌာန်းကိုလေသူသတ်မှတ်ထားတာနည်းလုံးစုံနဲ့ပြီးတယ်အဲ့ဒီရေဘလို့မှနားထောင်လို့မရဘူးဘလို့ကြီးညိုမှလဲဘလို့လို့ဖြစ်မှလဲအခုကြည့်ချိုတာတဲ့အတန်နဲ့တရားတော်ကိုရွတ်ဆိုတယ်နေပါစေကိုဆိုတဲ့အတန်လေးကလေသူများကြားကောင်းစေရတယ်ပြီးတော့ထဝန်းကျင်ပြည့်စုံတဲ့ပုဗ္ဗကြတွေနဲ့တရားစကားကိုဟောပြောတတ်တယ်ဒီဖျားဟောတရားပဲဖြစ်ဖြစ်လောကုတ္တရာပဲဖြစ်ဖြစ်စသည်ဖြစ်ပေါ့နော်ကြိုက်တာကိုပြောတယ်အကွက်ကြပြောဟောတတ်တယ်တဲ့ဒီလိုမျိုးနှုတ်မှုခြင်းအေဂျင့်တို့ဖြစ်ပေမဲ့လို့ကိုယ်မှုခြင်းစိတ်မှုခြင်းကတော့မအေဂျင့်ဘူးတဲ့ကာယကံဝစီကံမကောင်းဘူးတဲ့အပြောချိုတဲ့ပုဂ္ဂိုလ်သတိထားလို့ပြောတာမလားအပြောချိုတာသတိမထားနဲ့အပြောချိုတာကိုကောင်းွယ်နေတယ်ယူထားလိုက်ကာယကံဟုတ်တယ်လေဒီအကောင်ကလည်းကားပဲသွားမပြောနဲ့လေကိုကရောလည်းကမဟုတ်ဘူးလားသူများကိုအပြည့်မြင်ရင်ကိုမှအပြည့်ရှိနေလို့ပဲအဲကြောင့်မို့သူများဘယ်တော့မှအပြည့်မမြင်နဲ့ကောင်းကွယ်ပဲမြင်ပါအခုဝစီကံကောင်းပေမဲ့ကာယကံမနောကံမကောင်းဘူးတဲ့သူဟာခိုးဆိုးလူနိုင်သူလည်းဖြစ်ကောင်းဖြစ်နေလိမ့်မယ်ပျော်ပါမဲမာပြီးတော့အပျော်ပါမဲမောပြီးတော့လေမဟုတ်တာလုပ်တဲ့သူလည်းဖြစ်ကောင်းဖြစ်နေလိမ့်မယ်မကောင်းတာသွားမကြည့်နဲ့ကောင်းတာပဲကြည့်လိုက်ပါပြီးတော့ကောင်းမယ်တချို့ပုဂ္ဂိုလ်တွေကစိတ်မှုချင်းဟာငြိမ်တဲ့အေဂျင့်တွေမနောကံပေါ့လေစိတ်မှုချင်းငြိမ်တဲ့သူနဲ့မငြိမ်တဲ့သူဟာသိကွက်ပြခြားနာတယ်တဲ့စိတ်မငြိမ်တဲ့ပုဂ္ဂိုလ်ဟာဇေဒီတော်ဘောဓိပင်မထွေတွေကိုမထွေဆိုဘုန်းကြီးတွေပေါ့နော်ဥချတဲ့နေရာမှာကောင်းမွန်ဆိုယူသေးစွာမရှိခုဘူးတဲ့ဒါကြောင့်ဟန်လို့မရဘူးစိတ်အေဂျင့်တဲ့ပုဂ္ဂိုလ်တွေကဘုရားရှိခိုးရင်သေးကြရှိခိုးတာဒီတိုင်းပဲဘောဓိပင်ဒါတော့သီလင်္ကာနိုင်ငံမှာရေးတဲ့စာကိုဗျာဘောဓိပင်နားမှာရေးတဲ့စာဆိုတော့ဘောဓိပင်သူပြောမှာပေါ့မထေးဆိုတာကဦးဇင်းတို့ကြတော့ဆရာတော်တွေရှိတယ်လေကိုယ်တဲ့အသက်ကြီးတဲ့ပုဂ္ဂိုလ်တွေမထေးပေါ့နော်လူတွေဆိုရင်ဆရာတော်တွေကိုယ်တွေဦးဇင်းတွေပေါ့နော်ဘယ်ပုဂ္ဂိုလ်ဥချတဲ့စိတ်မငြိမ်သက်ရင်လေခက်မြန်ပဲခက်ပေါ့ပဲစိတ်ကငြိမ်ချမ်းတဲ့ဆိုရင်လည်းအေးအေးဆေးဆေးရှိခိုးတွေရှိတယ်ပေါ့ပြီးတော့တရားနာတဲ့အခါမှာလည်းပဲစိတ်ကပြန့်လွင့်ပြီးတော့နိုင်ကြီးလျက်ထိုင်ကတရားနာတတ်တယ်တရားမှလည်းစိတ်ဝင်စားဘူးတဲ့စိတ်မငြိမ်တဲ့ပုဂ္ဂိုလ်တွေကအဲဆိုရင်ဘာဖြစ်လာဆိုငိုက်တယ်တရားလည်းမပြီးနိုင်တော့ဘူးတရားလည်းမပြီးနိုင်တော့ဘယ်နေရာမှာသာတို့ပေါ်မလဲဆိုသူရှာနေတာပေါ့လေဒါတို့ခေါ်နေတာဘုန်းကြီးလည်းသိတယ်လေစိတ်ဝင်စားတဲ့ပုဂ္ဂိုလ်က10ယောက်စိတ်ဝင်စားတဲ့ပုဂ္ဂိုလ်က1ယောက်ဆိုတော့မထူး1ယောက်ရှေးဟောနေတာဟောမပြီးသေးဘူးလားမူရပြပြီအမျိုးလောက်ပြီလေတန်းကုန်ပြီအဲ့ဒီပုဂ္ဂိုလ်တွေကစိတ်မငြိမ်တဲ့ပုဂ္ဂိုလ်တွေစိတ်ငြိမ်တဲ့ပုဂ္ဂိုလ်ကဒီလိုမဟုတ်ဘူးတဲ့ဇေဒီတော်ဘောဓိပင်ဆရာတော်တွေကိုရှိခိုးဥချတဲ့နေရာမှာကောင်းကောင်းမွန်မွန်သေးကြရှိခိုးတတ်ပါတယ်ကြည်လိုက်နော်ခေတ်ကလေနေရာတိုင်းမှာဗီဒီယိုရိုက်တဲ့ခေတ်ကိုရောက်နေပြီကိုယုံကြည်ပါတယ်ဆိုတဲ့လူတယောက်ရဲ့အမှုရာကိုကြည့်လိုက်စိတ်တွေငြိမ်းချမ်းရဲ့လားစိတ်မငြိမ်းချမ်းဘူးလားဥချတာပဲကြည့်ပါပစိန်ပေါက်ဥချတယ်ဆိုတော့သိကြတယ်ဒီလိုကတော်တော်လောနေပြီဟန်လို့ပြီးလာရှိခိုးတာပဲရှိတာမန်ချပြီးလာရှိခိုးတာ
မဟုတ်ဘူးပြီးတော့တရားနာတဲ့နေရာမှာလည်းပဲတရားတော်ကိုစီးပွားတဲ့ပဲအောင်ပြီးတော့ယူသည်စွာနာကြတတ်တယ်ဟုတ်တာပေါ့စီးပွားလုပ်တဲ့ပုဂ္ဂိုလ်ကစီးပွားပြတ်မှာဆိုလို့အာယုံစိုက်ပြီးတော့ဇောက်ချပြီးတော့စိတ်နှိပ်ပြီးတော့လုပ်တယ်လို့ပဲတဲ့တရားနာတဲ့ခါမှာလည်းပဲအိုးအခုပဲတရားရတော့မဲ့ပုံစံမျိုးအခုပဲရဟန္တာဖြစ်တော့မဲ့ပုံစံမျိုးနဲ့အာယုံစိုက်ပြီးနာတယ်အဲ့ဒါကြည့်တော့အဖြစ်ဦးဇင်းတို့တရားပွဲတွေမှာပဲဖြစ်ဖြစ်ပြီးတော့စပွန်ဆာမှာပဲဖြစ်ဖြစ်မျက်စိရှိတော့လည်းမြင်တယ်လေ။အော်စိတ်တွေမငြိမ်ကြပါလား။လူရှင်တဲ့ဒီတိုင်းပဲတရားမပြီးနိုင်လို့ဒီမှာကြွဖြစ်နေပြီ။ဒီဟိုကလည်းမချက်သေးဘူး။အော်တော်တော်မလွယ်ပါဘူး။တော်တော်လေးမလွယ်ပါဘူး။နော်။ဒီလိုမျိုးတချို့ပုဂ္ဂိုလ်တို့ရဲ့စိတ်မူခြင်းဟာငြိမ်သက်အေးချမ်းပေမဲ့လို့ကိုယ်မူခြင်းနှုတ်မူခြင်းကကြတော့မကောင်းဘူး။ဟုတ်တယ်။ကောင်းတာကိုလုပ်တဲ့ချိန်မှာစိတ်ကိုနှစ်ပြီးလုပ်တတ်တယ်ဒါပေမဲ့ကုသိုလ်လုပ်တဲ့ချိန်ကလွဲရင်ကိုကနေတာအဲ့ပုဂ္ဂိုလ်မျိုးပြောချင်တာပြောမယ်လှုပ်ချင်တာလုပ်မယ်ဩကုသိုလ်လုပ်ပြီဆိုရင်တော့တကယ်ကိုစီဝါရေးကြီးဝါရေးကိုလုပ်တဲ့ပုံစံမျိုးလုပ်တတ်တယ်တဲ့အဲသူရဲ့အားသာချက်ပေါ့နော်ဒါကြောင့်မို့အားနေတဲ့ကိုမူရာနှုတ်မူရာကိုမစင်စားဘဲနေတဲ့ကောင်းတဲ့စိတ်မူရာပဲကြည့်လိုက်ပါအုံးချက်ရှိသွားပြီကာယကံဝေစီကံမနောကံပြီးတော့ကာကြီးတချို့ပုဂ္ဂိုလ်တွေကကိုမူရာနှုတ်မူရာစိတ်မူရာထဲမှာဘယ်ဟာမှမကောင်းကောင်းတဲ့တစ်ခုမှမရှိဘူးကောင်းဘလို့မှရှာလို့ပြောတဲ့ပုဂ္ဂိုလ်လည်းရှိတယ်ကိုပန်းဝန်းကျင်မှာကြည့်ကြည့်တယ်နော်သူမြတ်မကြည့်ခင်ကိုကိုပြန်ကြည့်ကာယကံအနေနဲ့ငါကောင်းလို့လားဝစီကံကောင်းလို့လားမနောကံကောင်းလို့လားအခုလက်တလောတော့မနောကံနဲ့ဝစီကံတော့ကောင်းမှမထင်ဘူးလက်တလောချင်းနေရပါတော့တွေ့တာနဲ့ပြောချင်းနေတာတွေ့တာနဲ့ရေးချင်းနေတာတခါလေကွန်မန့်ဆိုရင်ရေးလိုက်ရမှာစကားဆိုရင်ပြောလိုက်ရမှာတေချာတော့ဝစီကံနဲ့မနောကံကောင်းမှမထင်ပါဘူးဗျာဒါပေမဲ့ကာယကံနဲ့ကောင်းတာကိုကျေးဇူးတင်ပါတယ်နော်ခုနကဂငယ်ကိုဆိုရမှာမေးဖို့တယ်1980မှာပေါ့နော်အခုကြည့်လိုက်ခါကြည့်မှာကိုမူရာနှုတ်မူရာစိတ်မူရာဘယ်ဟာပဲကြည့်လိုက်ဘယ်ဟာမှကောင်းတာမရှိဘူးအဲ့လိုပုံမျိုးကိုဒီလူဟာအခုချိန်မှာလူပြေမှာနေရသေးတယ်သိရင်တော့ငရဲကြပြီးတော့ဒုက္ခကိုကြီးကြီးမားမားခံစားရမှာပဲလို့ဆင်ခြင်ပြီးတော့သနာချင်းကရုဏာကိုဖြစ်စေရမယ်အဲ့မှာသနာချင်းကရုဏာတွေကိုနည်းနည်းအန်တာလိုက်ထားလိုက်ကိုကျင့်တရားလုံးဝမကောင်းတဲ့ပုဂ္ဂိုလ်စိတ်ဘလို့ထားပြမလဲဒါပြတာပဲသူမကောင်းတာကိုမကောင်းတာမဆက်ဆံနဲ့ဘာဖြစ်လို့လဲသူမကောင်းတာကိုမကောင်းတာတော့ဆက်ဆံကိုနာတာပေါ့ဘယ်နဲ့ဗျာမိရလောင်ပူပါတယ်လောင်ပါဆိုတော့ကိုသွားကင်တော့ကိုလောင်မှာပေါ့လောကမှာရှိနေမယ်နော်ကောင်းကလုံးဝမရှိဘူးဘလို့နီးနဲ့ကြည့်ကြည့်သိရင်ငရဲပဲဘာနဲ့ကြည့်ကြည့်သိရင်ငရဲပဲနော်အဲ့မှာပုဂ္ဂိုလ်ရှောင်းမတတ်နဲ့နော်ဘယ်ပုဂ္ဂိုလ်ပဲဆိုရှောင်းမလုံးနဲ့ကိုချင်းတရားလုံးဝမကောင်းဘူးဘသူနဲ့ကြည့်လိုက်ကောင်းတာဘာမှမရှိဘူးသိရင်ငရဲကိုတန်းပြီးဆင်းမဲ့ပုဂ္ဂိုလ်မျိုးအဲ့ပုဂ္ဂိုလ်မျိုးဖြစ်နေပါစေအောင်တဲ့တနာလိုက်ပါတဲ့ဘာဖြစ်လို့လဲအော်ဒီလူဟာလေမကောင်းတာအလုံးကို contract ယူပြီးတော့ကျွလွန်နေတာပဲဒီလူရသိရင်တော့ငရဲကြတော့မှာပဲအော်တနာစရာကောင်းလိုက်တာမကောင်းတဲ့ထဲကကောင်းတာကိုထိုးယူတာဒါကြောင့်မို့ကောင်းခြင်းမကောင်းခြင်းဆိုတာသူနဲ့မဆိုင်ဘူးကိုယ်နဲ့ဆိုင်တာမကောင်းတာတွေးတာတော့မှကောင်းတာထုတ်ယူနိုင်တယ်လေဒါကြောင့်မို့ဘုမပြောရမလားမိုက်ထက်ကရွှေထုတ်တယ်ဆိုတာဒါပြောတာပဲလေမကောင်းတဲ့ထက်ကတော့ကောင်းတာထုတ်ယူရမှာပေါ့ဘာဖြစ်လို့ကိုကလူကောင်းလို့နာမည်ခံရတာလေဒါကြောင့်မို့အမှုရသုံးမျိုးလုံးမင်းချင်းသူကိုတနာတင်တာပေါ့တဲ့ကိုကျင့်တရားလုံးဝမကောင်းသူဒုစရိုက်ဆယ်ပါးစလုံးကိုကျွလွန်နေသူကိုတနာတင်တာပေါ့တဲ့ဘာဖြစ်လို့ဆိုတော့တနာချင်းကရုဏာဖြစ်ပေါ်ရင်ညညွတ်တွေပြီးပြောက်သွားလို့ပါအော်ဒီလူကလေတော်တော်လေးအချိုးမပြေတာပဲတင်းတော့ငဲကြမှာပဲမုန်းစရာမရှိဘူးတနာသွားတာတနာစရာကောင်းတဲ့ပုဂ္ဂိုလ်ဘယ်နှယောက်ရှိနေမလဲတော့မသိဘူးပေါ့နော်ကိုရှာကြည့်ရနံပါတ်1ရေးလိုက်တဲ့အခါမှာကိုနာမည်ကိုထည့်ရေးလိုက်ငါဟုတ်တယ်သူမြပြောနေမှသာကိုပြောပေါ့အဲ့ဂါတိကိုလည်းမေးဖူးတယ်69 2004
99 2004ကမေးဖို့တယ်တကယ်က2021မှာလည်းမေးတင်တယ်ဒီမေးခွန်းကကိုကျင့်တရားလုံးဝမကောင်းတဲ့ပုံကိုယ်တွေကိုဘယ်လိုပြုမှုပြောဆိုနေထိုင်ရမလဲဆိုတာကိုဘုရားဟောတရားနဲ့အညီရေးပြပါလို့မေးရင်ဖြေဖို့အစဉ်သင့်ပြင်တာနော်ဒါကြီးပြီးတော့ငါတချို့သူတွေကအမှုချက်3ပါးလုံးနေတဲ့ agent တွေကာယကဝစီကမနောကဒုစရိုက်လုံးဝမကျွလွန်ဘူးကောင်းလိုက်တာအဲ့ဒီပုဂ္ဂိုလ်ရဲ့အငြိမ့်တဲ့ agent တဲ့အမှုချင်းများထက်မှာထင်ရှားပေါ်လွင်တဲ့ဘလို့ရှိရမှုချင်းကိုအောက်မေ့သိချင်နိုင်တယ်ကာယကံနဲ့ကောင်းတယ်ဝစီကံနဲ့ကောင်းတယ်မနောကံနဲ့ကောင်းတယ်ဒါပေမဲ့3ပါးစလုံးဥစဉ်တော့မကြည့်နဲ့ဘယ်ဟာပူကောင်းတယ်လဲပူကောင်းတာကိုကြည့်ပြီးတော့အဲ့ဒီပုဂ္ဂိုလ်ကိုမေတ္တာပွားဖို့မခက်တော့ဘူးတဲ့အားလုံး5ချက်ပေါ့နော်ဒါအင်္ဂုတ္တရပါဠိတော်ပင်စကနိပတ်လာအာဂါဒပฏิဝိနယအာဂါဒဆိုဒေါသမကျင်တဲ့စိတ်ကိုပฏิဝိနယပယ်ဖြောက်ဖို့မကျင်တဲ့စိတ်ကိုပယ်ဖြောက်တဲ့နိလန်မှာကိုမကြည့်နော်ဒါကြောင့်လောကကြည့်လိုက်မုန်းစရာလို့ဆိုတရားမှမရှိဘူးခက်တာမုန်းတတ်တဲ့စိတ်ရှိနေလို့မုန်းတယ်လို့ဆိုတရားမှမရှိတော့လေကိုကျင့်တရားမကောင်းတဲ့ပုဂ္ဂိုလ်တော်မှာတဏှာကိုကောင်းနေတယ်ကြာဒါဆိုရင်သူကမကောင်းတာလားကိုယ်တိုင်မကောင်းတာလားမေးကြည့်ပါမေတ္တာပို့နေပါတယ်မေတ္တာပွားနေပါတယ်ဆိုစကားနဲ့မလုံတော့ပါဘူးကိုယ့်ရဲ့တောက်ပြန်မှုကလည်းပဲရေးကြည့်ပါတယ် action reaction တရားမှုတိုင်းမှာတံပြန်တရားမှုရှိတာဖြစ်တဲ့အတွက်မကောင်းတာကိုမကောင်းတဲ့ပုံစံနဲ့သွားပြီးတော့တော့ပြန်တော့ကိုယ့်စီကိုမကောင်းတာပဲလာမှာပေါ့မကောင်းကျိုးကိုမလိုချင်ဘူးလားမကောင်းတဲ့ပုံစံနဲ့မတောက်ပြန်မိပါစေနဲ့ဒါပဲတရားတိတ်ကျေးဇူးတင်တာပဲအဲဆိုတော့အရာရာဥစဉ်တော့မသိနိုင်ဘူးလေကိုကြိုက်တာပဲကိုကြည့်တာကိုကြည့်ရမယ်ကိုမကြည့်ဘူးတရားတော်ကြတော့ကြိုက်တာလည်းပြပေးတယ်ကျင့်ရမယ်လည်းပြပေးတော့ကြိုက်တာနဲ့ကျင့်ရမယ်ဟာကိုနှိလိုက်တဲ့ခါမှာကျင့်ရမယ်ဟာပိုးရလေးတန်နေလေအဲ့ဒါကြိုက်တာကိုမေးထားတာနော်ငါကိုလည်းပဲ2004ကမေးပူပါတယ်နော်ဒါကနံပါတ်3အမျက်ဒေါသကိုပယ်ဖြောက်ပြီးတော့မေတ္တာပွားပုံပေါ့နော်ဒီနေ့သင်တန်းပြီးတဲ့အချိန်ကစပြီးတော့ဒီနံပါတ်3လေးကိုလေ့ကျင့်ကြည့်ပါကိုယ့်ရဲ့ပတ်ဝန်းကျင်မှာကြည့်လိုက်ကာယကံကောင်းလို့ရှိမယ်ဝစီကံကောင်းလို့ရှိမယ်မနောကံကောင်းလို့ရှိမယ်ကာယကံဝစီကံမနောကံ3ပါးစလုံးမကောင်းလို့ရှိမယ်ကာယကံဝစီကံမနောကံ3ပါးစလုံးကောင်းလို့ရှိမယ်ဘယ်လိုလုပ်ပြီးတော့တုတ်ပြန်မလဲကိုပြန်ပေးပါသူတို့နေထိုင်မှုကတော့ပြောင်းမှာမဟုတ်ဘူးနော်ကိုကြည့်နေလို့သူတို့နေထိုင်မှုပြောင်းမဲ့တော့စိတ်ကူးမရင်နဲ့ဘာဖြစ်လို့ဆိုတော့ကိုကသူ့ရဲ့ဘဝထဲမှာပုံရေးရမယ်ပုံကိုတရားမဟုတ်ဘူးအဲ့မဲ့မေတ္တာဆိုတာကမြင်တယ်မြကြားတယ်မြကိုတုတ်ပြန်တာလေအဲ့ဒါကြောင့်မကောင်းတဲ့ပုံကိုအကြောင်းပြုတော့မကောင်းတဲ့စိတ်မမွေးမိစေနဲ့ဒါလူကောင်းတွေလုပ်တဲ့လုပ်ပေါ့နော်ပြီးတော့နံပါတ်4ကိုဆုံးမပြီးတော့ဒေါသပယ်ပုံပေါ့ယောဂီပုဂ္ဂိုလ်ဟာသို့မဟုတ်မေတ္တာပွားမဲ့သူဟာယံသူရဲ့အမှုချင်းတွေကိုဆင်ခြင်ပေးမဲ့လို့ခုနက5ချက်ကယံသူရဲ့အမှုချင်းကိုကြည့်တာဆင်ခြင်ပေးမဲ့လို့အမျက်ဒေါသမငြိမ့်သေးရင်ကိုဆုံးမပြီးဒေါသပယ်ဖြောက်ပါတယ်တော်ဒေါသကြီးတယ်လို့ပဲဗျ3ချက်ဆင်ခြင်တော့မှမရသေးဘူးလေဒါနံပါတ်4နဲ့ဆင်ခြင်ရမှာမလို့တော်ကိုဒေါသကြီးတာပဲနော်ဘယ်လောက်ကြီးဖြေလို့ရတယ်ဆိုတော့ပြတာကိုဆုံးမပုံကတော့ယံသူဟာမင်းကိုဆင်းရအောင်လုပ်တဲ့နေရာမှာကိုဆင်းရအောင်ပဲလုပ်နိုင်တာတဲ့စိတ်ဆင်းအောင်မလုပ်နိုင်ဘူးတဲ့ဟုတ်တယ်လေဟန်တယ်ရိုက်တယ်နှက်တယ်ဆိုတာစိတ်ဆင်းအောင်လုပ်လို့မရဘူးခန္ဓာကိုယ်သာနောင်လုပ်လို့ရတာရန်သူမလုပ်နိုင်တဲ့စိတ်ဆင်းရဲမှုကိုဘာဖြစ်လို့ကိုယ်တိုင်စိတ်ဆင်းရဲခံနေမှာလဲဒါပဲဘလို့ကောင်းလဲတရားကိုမုန်းပါတယ်ဆိုတဲ့လူတွေစိတ်ဆင်းအောင်လုပ်လို့မရဘူးဒါပေမဲ့လေသူကပြောတယ်မင်းကြောင့်ငါစိတ်ဆင်းရဲတာတဲ့မဟုတ်ဘူးသူ့ကြောင့်ကိုစိတ်ဆင်းရဲတာမဟုတ်ကိုကြောင့်စိတ်ဆင်းရဲတာသူ့ကြောင့်ကိုဆင်းရဲတယ်ဟုတ်ပြီနော်ဒါကြောင့်ရန်သူဟာတဲ့မြင်ရတဲ့ခန္ဓာကိုယ်ပဲတိုက်ခိုက်လို့ရတာတဲ့မမြင်ရတဲ့နံခေါ်တဲ့စိတ်ကိုတိုက်ခိုက်လို့မရဘူးတဲ့တိုက်ခိုက်လို့မရတဲ့စိတ်ကိုဘာဖြစ်လို့ငါကဆင်းရဲအောင်လုပ်မှလဲမေးကိုလူတွေကစိတ်ဆင်းရဲလိုက်တာဆိုသူများလုံးလုံးမဟုတ်ကိုသုံးမကြလို့စိတ်ဆင်းရဲတာဟုတ်ကိုညောင်းမနေဘူးတရားသင်တဲ့အခါမှာတော့6လည်းမ6ဘူးညောင်းလည်းမမြောက်ဘူးအမှန်နဲ့ပြောမှာစိတ်ဆင်းရဲတဲ့ရက်လက်စိတ်ဆင်းရဲလိုက်တာမလေးအဲ့ဒါတခြားလူကြောင့်မဟုတ်ဘူးကိုကြောင့်
နော်ဒါကြောင့်မို့စိတ်ဆင်းရဲမှုကိုမင်းကဘာဖြစ်လို့ကိုယ်တိုင်လုံနေရတာလေကိုပြန်ပြီးခိုင်းတာနော်ပြီးတော့မင်းဟာတဲ့ကျေးဇူးများတဲ့ဆွေမျိုးအပေါင်းကိုစွန့်ခွာပြီးယဟန်ပြုနိုင်ပါရဲ့ဘာဖြစ်လို့များစွာသောအကျိုးမဲ့ကိုဖြစ်စေတဲ့ဒေါသကိုမစွန့်နိုင်တာလေဒါကဘုန်းကြီးပြောတာမင်းကွာတဲ့ပစ္စည်းဥစ္စာပိုင်ဆိုင်မှုအလုံးကိုစွန့်ပြီးတော့ဘုန်းကြီးဝန်းနေသေးတာပဲကိုဒုက္ခပြမဲ့ဒေါသဘာဖြစ်လို့သိမ်းထားတာတော့တဲ့ဒါဆိုရင်ဘုန်းကြီးနေနဲ့ပြောတဲ့စကားကိုလူနေနဲ့ကြည့်လိုက်လေကံကောင်းဆောင်မလို့လူဖြစ်နေပြီးသားပဲကုသိုလ်လည်းလုံးနေတာပဲလေအကုသိုလ်လည်းရှောင်နေတာပဲလေဘာမဟုတ်တဲ့အရာနဲ့ဘာဖြစ်လို့ဒေါသဖြစ်ခံမှာလဲတဲ့မိခိုင်းတာကိုမိခိုင်းတာနော်သူများမိခိုင်းတာမဟုတ်ပြီးတော့မင်းဟာသီလကိုစောင့်ရှောက်နေတဲ့သီလဝန်တာပုဂ္ဂိုလ်ဖြစ်ပါလေရဲ့အဲ့ဒီသီလရဲ့အရင်းမြစ်ဖြစ်တဲ့ဟိရိဩတ္တပါခန္တီမေတ္တာကရုဏာတရားတွေကိုဖြစ်စေတတ်တဲ့ဒေါသကိုအလိုလိုက်နေတာဒါကြောင့်မင်းလောက်မဲ့တဲ့လူမရှိဘူးကိုဆုံးမနေတာနော်မင်းကကွာသီလလည်းယူထားပါရဲ့နဲ့ဟိရိဩတ္တပါအရှက်အကြောက်ခန္တီသိခံမှုမေတ္တာပေါ်မှာကရုဏာတနာကျင်နာမှုတွေကိုဖြစ်စေတတ်တဲ့ဒေါသကိုဘာဖြစ်လို့အလိုလိုက်နေတာလဲအရှက်လည်းမရှိအကြောင်းလည်းမရှိဒေါသဖြစ်လာပြီဆိုရင်လေမရှက်ဘူးမကြောက်ဘူးပြီးမခံဘူးမေတ္တာပြည့်တယ်တနာတဲ့ကျင်နာတဲ့တော့မရှိဘူးဒါလုံးမရှိပဲဒီလိုမျိုးဖြစ်စေတတ်တဲ့ဒေါသကိုဘာဖြစ်လို့မင်းအလိုလိုက်နေတာလဲမင်းတော့မဲ့တဲ့လူလောကမှာမရှိတော့ဘူးကိုဆုံးမခိုင်းတာနော်ဒေါသပြင်တတိထားနော်ကိုဆုံးမမပြောတာခဏကိုဆုံးမဘူးသူများပဲဆုံးမလိုက်တာဒုတ်ဆွဲတော့ရိုက်ထက်လိုက်တာပြီးရင်ပါဇက်ချူပြီးတော့ပြောထားလိုက်တာကိုဆုံးမခိုင်းတာလေပြီးတော့သူများရဲ့ရုပ်မာတဲ့ပြင်မှားမှုကြောင့်အမျက်ထွက်နေတဲ့မင်းဟာသူများပြုတဲ့ပြင်မှားမှုနဲ့အလားတူတဲ့မကောင်းမှုကိုကိုယ်တိုင်ပြုဖို့ဘာဖြစ်လို့လိုလားနေရတာလဲဟိုလိုကမသိလို့ကျွလွန်တဲ့ကိစ္စတကူမင်းကမကြည့်မနှံ့နဲ့သူလုပ်တဲ့အပြစ်ကိုသွားမြင်တော့မင်းကိုယ်တိုင်ကျွလွန်ဖို့လုပ်တာနဲ့မတူဘူးလားမေးတာနော်ဘုန်းကြီးကတခါမေးပေးနေတခါယူနာမည်လေးခေါ်မေးရင်သိကောင်းမှာပဲခက်တာဘယ်သူမှလည်းမသိဘူးလေနာမည်ပြီးတော့ရန်သူကမင်းကိုအမြင့်တော်သာဖြစ်ပေါ်လာအောင်မနှိမ့်မျိုးမခံခြင်းွယ်အမှုကိုပြုတဲ့အတွက်မင်းကအမြင့်ထွက်ရင်ရန်သူရဲ့အလိုပြေးသွားမှာပေါ့ရန်သူကကိုယ်ဆွတာလေဒေါသထွက်လာအောင်မခံကြအောင်ငငယ်တော့ဆိုရင်တွေ့ဘူးတဲ့လူကြီးတွေရဲ့အချိုးမပြေမှုပေါ့နော်လူကြီးကကျောင်းသားကြီးတွေကလေကျောင်းသားလေးတွေကိုအနိုင်ကျင့်နေတာအနိုင်ကျင့်နေပေမဲ့သူတို့အနိုင်ကျင့်ရင်ဆရာတော်တို့ရိုက်ပါလေအဲ့ဆိုဘာလို့လဲဆိုတော့ကြောက်ပေးတယ်မင်းကကြောက်တယ်ဟိုကမင်းကြောက်တယ်မလားမကြောက်ဘူးမကြောက်ရင်တကွေးနဲ့နေရောဆော့သွားလောက်တာမခံကြအောင်လုပ်တာမခံကြအောင်လုပ်တော့ဟိုကသွားဆော့ပါလေရောဟိုကပြန်ချတာလေပြန်ချတော့ထိုးရောထိုးတာကိစ္စမရှိလူကြီးတွေကြိုက်တာပေါ့ဒီကောင်တွေထိုးတယ်ပျော်သွားတာဒါမဲ့သူတို့ရဲ့အလိုတိုင်းကိုကလုံးပြီးတော့အပြစ်ပေးခံတာကိုပေးခံတာဒါကြောင့်သူတို့အလိုမလိုက်ပါနဲ့တဲ့မခံကြအောင်စားတာနော်မကြောက်အောင်ပြောတာနော်ခကြီးကလေမခံခြင်းအောင်စားတဲ့စကားတွေမကြောက်အောင်ပြောမဲ့အရာတွေက online မှာပြတ်နေတာကြိုက်တဲ့နေရာမှာကြည့်လိုက်ရင်မခံခြင်းစရာကြီးမကြိုက်ခြင်းစရာကြီးအဲ့မခံခြင်းတဲ့စိတ်မကြိုက်ခြင်းတဲ့စိတ်ပေါ်သွားပြီဆိုရင်တော့ဟိုလူကြီးဆန္ဒပြည့်သွားတာဒါကြောင့်စဉ်းစားကြည့်တယ်ပေါ့နော်မကောင်းတာကိုရေးထားတာကိုဘာဖြစ်လို့ကိုကသွားကြည့်ပြီး comment ရေးလိုက်တာလေသူ့အလိုကိုဖြည့်ပေးတာနဲ့တူတူပဲ comment များရေးတော့ငါ့ကိုဒီ site သေးတယ်ပေါ့အဲ့ဆိုရင်သူတို့ရဲ့ဝင်သွားတော့နေတိုင်းကိုအခုဆိုဖြည့်ပြီးတော့လေအဲ့ဒီပုဂ္ဂိုလ်ကတရားထိုင်ပြီးတော့နတ်ပြည်ရောက်သွားမှာ comment ရေးတဲ့ပုဂ္ဂိုလ်ကမြေကြရင်ကြာသွားမှာသူများရဲ့လိုမှာသွားပြီးမလိုက်နဲ့ကိုယ်စတဲ့ကိုဆိုပွားမိမပြတ်ပါစေနဲ့မောဟယူဟာပြီးတော့မင်းဟာအမျက်ဒေါသထွက်တဲ့အတွက်ရန်သူကိုဆင်းအောင်လုံနိုင်တာပဲဖြစ်ဖြစ်မလုံနိုင်တာပဲဖြစ်ဖြစ်တဲ့မင်းကိုယ်တိုင်ကတော့ချက်ချင်းလည်းငင်ဒေါသရဲ့ဒဏ်ကိုမင်းခံစားနေရပြီမလားတဲ့နေခိုင်းတာလေမင်းကသူများကိုမကျင်းတဲ့လို့ဆက်လိုက်တယ်သူပျော်သွားလားစိတ်ညစ်သွားလားမင်းလည်းသိမှာမဟုတ်ဘူးစိတ်ညစ်ခြင်းနဲ့စိတ်ညစ်မယ်ပျော်ခြင်းနဲ့ပျော်မယ်ဒါပေမဲ့သူတို့တွေဘာမှမထူးရင်
မင်းကတော့အခုဆင်းရဲတဲ့တန်ကိုမင်းကိုလည်းခံစားနေရပြီပြီးတော့ရန်သူတွေဟာအမျက်ထွက်ပြီးမျက်စိညံမျက်စိကန်းနေတဲ့အတွက်အကျိုးမဲ့ဖြစ်တဲ့လမ်းမှားကိုဆင်းသက်နေရတယ်။ဘာဖြစ်လို့မင်းကအမျက်ထွက်ပြီးတော့ရန်သူသွားတဲ့လမ်းကိုအတုလိုက်ပြီးတော့သွားရတာလေ။ကိုလူရဒေါသထွက်ပြီးတော့ငရဲကိုသွားမယ်ခြေနေ။ဘာဖြစ်လို့မင်းကသူတို့သွားတဲ့လမ်းထဲကိုလိုက်ပြီးတော့ပါသွားရတာလေမလိုက်နဲ့ပေါ့လေ။ပြီးတော့မင်းရဲ့ရန်သူဟာအမျက်ဒေါသကိုအကြောင်းပြုတော့မင်းကိုမုန်းအောင်လုပ်နေတာ။ဒါကြောင့်မို့မင်းကအကြောင်းရင်းဖြစ်တဲ့ဒေါသကိုသာပယ်လိုက်တဲ့ဘာမှမဟုတ်တဲ့အရာမဟုတ်တဲ့ဒေါသရဲ့အစိတ်ခံဖြစ်တဲ့လူပုဂ္ဂိုလ်စိတ်ဆိုးပြီးဘာဖြစ်လို့ကိုယ့်ကိုယ်ကိုပင်မအောင်လုပ်နေမှာလဲဒေါသကခိုင်းတာလူကိုခိုင်းတာလေလူကိုတော့မမုန်းနဲ့တဲ့အဲ့ဒေါသကိုမုန်းလိုက်ဒေါသမုန်းလိုက်တော့ဘာဖြစ်လဲလူကတက်တာသွားတာပေါ့ဒေါသမမုန်းရင်လူပင်မမှာလေပြီးတော့ရန်သူကမင်းကိုမနစ်မြုပ်ဖွဲ့ကိုပြုလုပ်စဉ်ကဖြစ်ပေါ်နေတဲ့ခန္ဓာစဉ်ဟာပရမတ်သဘောဖြစ်တဲ့အတွက်တခဏမြတ်တာတည်ပြီးတော့ချက်ချင်းချုပ်ကွယ်သွားပြီအခုအဲ့ဒီရန်သူရဲ့တန်တမှာဘယ်ခန္ဓာကမင်းကိုဒေါသထွက်စေတာလဲဥပမာဆိုပါစို့9နာရီကကိုယ်ကိုဆဲခဲ့တဲ့လူတယောက်6နိုင်မှပြန်တွေ့တယ်9နာရီဆက်ခဲ့တဲ့ရုပ်ခန္ဓာနာမ်ခန္ဓာမရှိတော့ဘူး6နိုင်မှတွေ့တဲ့ရုပ်ခန္ဓာနာမ်ခန္ဓာမုန်းနေလို့ဘာထူးမှလဲအဲ့ဒါလူကမရဘူးဒီလူပေါ့ငါ့ကိုဆဲခဲ့တာသူမဟုတ်တော့ဘူးရုပ်နာမ်ကတခဏတည်ပြီးတော့ပြတ်သွားပြီတဲ့ဒါကြောင့်မို့အဲ့ဒီသူရဲ့ခန္ဓာမှာဒေါသထွက်နေလို့ဘာထူးမှလဲမေတ္တာအောင်လုပ်ဗျာမုံမေနော်မုံရင်မေ့နံအောင်ကြိုးတာမြင်တယ်ကိုယ့်ကိုမကောင်းတာလုပ်တဲ့ပုဂ္ဂိုလ်မြင်လိုက်မယ်ပြီးတော့မကောင်းတာလုပ်တဲ့ပုဂ္ဂိုလ်ရဲ့အကြောင်းကိုကြားလိုက်မယ်မကောင်းတာလုပ်ခဲ့တာအတိတ်ကအခုမဟုတ်ဘူးမကောင်းတာလုပ်ခဲ့တာအတိတ်ကအခုမဟုတ်ဘူးလို့ပုဂ္ဂိုလ်ဖြစ်သေးပြီးတော့အခုတော့ဖြစ်မခံနဲ့ပြီးတော့စာမျက်နှာ73ပေါ့နော်တစုံတယောက်ကိုဆင်းအောင်ပြုလုပ်တယ်လို့ဆိုရင်ဆင်းရဲပြုတဲ့သူဟာဆင်းရဲအပြုခံပုဂ္ဂိုလ်နဲ့ကင်းပြီးတော့ဘယ်သူမှလုံနိုင်မှာမဟုတ်ဘူးတဲ့ဒါကြောင့်မို့ဆင်းရဲအပြုခံမင်းကိုယ်တိုင်ကလည်းပဲဆင်းရဲပြုခြင်းအကြောင်းဖြစ်တယ်ဒီလိုမျိုးပြုသူခံသူနှုတ်စလုံးဆင်းရဲပြုခြင်းရဲ့အကြောင်းဖြစ်ပါရင်လည်းဘာဖြစ်လို့ဆင်းရဲပြုသူကိုမင်းကဒေါသထွက်နေတာလေသူလို့ကိုခံတာအဲ့လိုပြောမှာပေါ့ကိုလို့လည်းသူခံရမှာပဲဒါကြောင့်မို့ဘာဖြစ်လို့မရခံတယ်လို့ပြောနေမှာလေဗျမေးထားလိုက်ပေါ့ဒါတော့မှဒေါသမပြေသေးဘူးမပြေတဲ့နောက်ထပ်လောက်ဒီလိုတို့ဒေါသကြည့်တဲ့လူဗျမလိုလူရဲ့မျိုးနာလာဂရိစင်နဲ့များမြို့တော်လာမပြောတတ်ပါဘူးနာလာဂရိစင်ကဒေါသသိကြည့်တာလေအဲ့ဒေါသသိကြည့်တဲ့ထဲမှာရက်တက်လိုက်တော့သို့တဲ့ဆိုးသွားတာပေါ့ဒါပေမဲ့ဘဝများစွာဖြည့်လာတဲ့ပါရမီအခုမှကျင့်ထားတဲ့တရားရဲ့အစွမ်းမေတ္တာပေါ့လေတရားရတဲ့မေတ္တာတော့မနိုင်ဘူးနော်နေရာတိုင်းမှာမေတ္တာမနိုင်ဘူးနေရာတိုင်းမှာမေတ္တာနိုင်တယ်ဆိုရင်နန္တောပါနန္ဒနဂမင်းကိုတကုနဲ့နိုင်ယူစရာအကြောင်းမရှိဘူးနေရာတိုင်းမှာမေတ္တာမနိုင်ဘူးနော်တတိထားဒါပေမဲ့နေရာတိုင်းမှာမေတ္တာနဲ့ခွင့်လို့တော့ရတယ်အဲ့ဒါတော့တတိထားအောင်နော်ခဏကြာအောင်မေတ္တာနဲ့နိုင်ယူလို့ရတယ်စိတ်ကူးမရင်နဲ့မေတ္တာနဲ့နိုင်ယူတာမဟုတ်ဘူးမေတ္တာနဲ့သူများအနိုင်ယူမခံတာဒေါသဖြစ်ရင်သူများကိုယ်အနိုင်ယူတာလေမေတ္တာရှိတော့သူများကိုယ်အနိုင်ယူလို့မရဘူး situation တစ်ခုရှိတယ်လေ win-win situation လေ win-win လား win-lose လားအရှုံးတော့မခံနဲ့သူ့လူမိုက်သူအခုသူဖြစ်နေတာငါလူကောင်းအခုသူဖြစ်စရာအကြောင်းမရှိဘူးအခုတော့ဖြစ်မခံနဲ့မေးထားလိုက်ဒီကောင်မေတ္တာနဲ့နိုင်ရမှာမဟုတ်မှန်တယ်လေမေတ္တာနဲ့နိုင်လို့မရဘူးလေဒါပေမဲ့မေတ္တာနဲ့ကိုယ့်ကိုယ်နဲ့အောင်ထိမ့်ပေါ့နောက်တစ်နံပါတ်ကကံတန်လျင်ကိုယ်ပိုင်ဥစ္စာရှိတဲ့အဖြစ်ကိုဆင်ခြင်ပြီးတော့ဒေါသကိုပယ်ဖြောက်ပေါ့ယောဂီပုဂ္ဂိုလ်ဟာကိုယ့်ကိုယ်ဆုံးမပေးမဲ့လို့အမျက်ဒေါသမမြင်သေးဘူးဆိုရင်ဘုရားလေးတကယ်ကိုစိတ်ရှိလက်ရှိပဲကိုယ်သာဆိုထားခဲ့ပြီဒီလောက်ပြောတာမှနားမထောင်တော့ကိုယ်ကံတဲ့ကိုယ်ဘုရားမို့လို့သာပဲနော်မိမိတို့ရပါနှုတ်သားတို့ရဲ့ကံတန်လျင်ကိုယ်ပိုင်ဥစ္စာရှိတဲ့အဖြစ်ကိုဆင်ခြင်ပြီးတော့အမျက်ဒေါသကိုပယ်ဖြောက်ပါစောင်းလေးတော့ရှာထားပါနော်စောင်းမရှိလေဦးဇင်းတို့ PDF file ပေးထားတာဖြစ်တဲ့အတွက်အဲ့ဒါကို print ထုတ်ထားပါဘာကြောင့်ဆိုတော့ဦးဇင်းအတန်ကလေဒီလက်တိုင်းပဲစကားပြီးတာမဟုတ်ဘူး
Sagama Bidala, then Tanda or Tanda or Yoda Sagam, the Bido Saudi or Tabura with the Wopota one, no? Within it to the Natania, the Wopota, we pass through as well, no? A Kumatek Kazaluzan and then came up. Draw that Pidu Pipi, somehow draw them a Pidu Pipi, but where Pipi there. Kandani, go and Osa Shi. Kame, go and Osa Shi Sudo. Dota, Pisia Joma, Shiro. I will look, Dota like Gameli. Dota like Game, Dota Game. Mogone Gang, well, Jima Bibido, a Pejava Mabo, no? Kandani, Mimi Kandani, go and Osa Shi Ozambo, Sinchim Boni Bono. A chain of hey, Yora, together. A chain of Yora. Palima Chiva, hey, Meha, Tumiango, a mere treaded way. Hello, night male, Obo Mirano, Mia Miramu. Roda Japide, main load them, Maconde Gana, a Jew me people be, a Jew shibo, Mohobu. May know that will be to me, me Palone, have you? Roda Pide, me a conju Yama, and Bobo can be that one, no? Mea Kamataka, Kandane Kobe Osa Shidu. Kama Dayada, Kandani American Shido. Kama Yoni, Kandani John Shido. Kama Bandu, Kandani Swimu Shido. Kama Bridrena, Kandani Aguya Shido. The Pinira. Begango, load the Bio, Kurude Kamuda, Guam with Kayama. A Coco Somada Bono. Some Kabiado, a South type of Piogalena Bono. They are made to me a daughter of Batuma Legua. Daughter Jacone Jobama Miabuno. Kandani, who are Oza, Kam we can be, Kame, a Jondia, Kam swim you, Kandani Aguya Shide. Bekan Lolo no, Milo Minkayama, a Kubu, the deep being up or no. Milo de Magonga, Nama Namori, yeah, Pesica body, yeah. Pawaga body yabo, Mayase Nambu, Yalama people, Pesica Wurama people, Yana Pima. Mohobu, name Hoda Lonida. Coco, the Chown, no? Yanni, then you do the 2 months ago, Chown. Me Macona Lonida, Tamadamodi, Piale Pima Mohu, physical body, physical body Pima Mohu, Pavaga body, Yanda Pima, Mohobu, Coco, remind of that. Yama the Jan Sija would remain sad, season with the Yanes at town, but she would. Yamane Pima Mohu, the Jane Pima Mohu. The jazz of Nabono. See, I would remain a Pima Mobu. You let him out. They get on me of the me and Macongana. Tadana Roma, if you're 90, Tadana Sura, Dila, Tamadi, Inyagani, Alo, social walling. Me Macona Lonilo, me Batumale. Me Madilashima Mobu, the Malishima, Pinalishima Mobu, a column means social walling. Sergeant Sade, Bobule Pinane, Suludan, the Downsale Pinine and all. You know, me scenes are the senior two, Kanzayana, me a Jago, Dokale, DJ Yon and all. Mijigo Pipi, Messingo Pipi, then I come to Tumiago, keep out there too, Kulego, Pramazon, Pulangolo, Messinzo, Nandro, Ludiao, Medina, Mikene, PMS will be on Mika Canede, Tumia Buddha, now Kuda, and she. Tumia Majinado, missing can be the female look at Bogua, Tumia Bida now, Kubida. I know Tumiago, who are Pioro Messoin. I'll go to Kedaga, a Jia, go to Yamu. I don't know what she did. You're going to promote my brother, my boy. Although imagine my mamma, Canado Coroda, my body. I don't be down, no. Be me down, Josa. Pido, Samina Salimo, no? Trova e Canani, to equal and also she did people, Sinchimon, Kunaja, Kuya Kubai, no? Or Dumia Kubai. Eh, me and Yandu are Mingo, a mere 20 debit, a low night male. Roda Pide, to build them a counted Jum, Bin and Boom, conjure with Bima. Oh, Yandu Pide, Eddie Bogoa, Kamataka, Kandani, Kuba Osa Shinida, Kamadada, Kandani, and we can Shida. Kamayoni Kandani John Shida, Kamabando Kandani Sumushida, Kamabridrena, Kandani Aguya Shida. Begango Lolo,
ကောင်းကောင်းဆိုးဆိုးသူပဲခံရမှာသူပဲဆံရမှာမင်းရဲ့သူပြုလုပ်တယ်မကောင်းတဲ့ကံနဲ့ပဲသမာဓိမောရိညာပိစိကဘောရိညာတာဝကဘောရိညာမပြီးစီးနိုင်ဘူးဆိုတာအဲ့ဒီလူမကောင်းတာလုံးနေတာတရားလည်းပြင်မှာမဟုတ်ဘူးပိစိကဝေဒလည်းပြင်မှာမဟုတ်ဘူးယန္တာလည်းပြင်မှာမဟုတ်ဘူးယမလည်းမပြင်နိုင်ဘူးတရားလည်းမပြင်နိုင်ဘူးစကြဝဠာမင်းရဲ့စီစဉ်လည်းရနိုင်မှာမဟုတ်ဘူးတကယ်တော့တဲ့သူ့ရဲ့မကောင်းတဲ့ကံဟာသီလသမာဓိပညာကိုဖြစ်စီလိုက်ပြီဒါကြောင့်မို့တဲ့တရောင်စားလည်းဖြစ်နိုင်တယ်ငရဲဆင်းရဲကိုလည်းခံစားရနိုင်တယ်တဲ့မကောင်းတဲ့ကံကိုပြုလုပ်တဲ့အဲ့ဒီယန္တုဟာတဲ့လေအောက်မှနေပြီးတော့သူများကိုမြုံမှုံနဲ့ဖြန့်ကျက်တဲ့လူလိုတဲ့သူ့ရဲ့ခန္ဓာကိုယ်ပဲကျဲမိမှာပေါ့တဲ့ပေါ်မဟုတ်တဲ့တွေးထွေးတဲ့လူလိုပေါ့အဲ့တွေးရသူမျက်စိမသွားဘူးကိုယ်စီပြန်ကြတာအခုကလေတိုက်နေတယ်အဲ့ဒီလေဘက်ကိုမြုံမှုံကျဲတယ်ပြန်လာတော့ကိုယ်စီပဲပြန်လာတာပေါ့နော်ဒီတိုင်းပါပဲမကောင်းတဲ့ကံကိုကျွလွန်တဲ့ပုဂ္ဂိုလ်စီကိုပဲမကောင်းတဲ့ကံရောက်သွားတာမင်းကဘာဖြစ်လို့ဂျာအဝင်ခံနေတာတော့တဲ့အမလေးကျေးဇူးတင်လိုက်တာဒီလိုတရားမျိုးသူများတော့မသိဘူးနည်းနည်းရှောင်လို့ရသွားတာပေါ့နော်အရင်ကတနေ့မှ10ခါလောက်ပြောအခု9ခါလောက်ပြောတာပေါ့မပြောနဲ့ပြောလို့လည်းမရဘူးလေ short တော့ short ပေါ့နော်နောက်9ခါလောက်ပြောရင်နောက်ထပ်4ခါလောက်နောက်ထပ်2ခါလောက်ဒီပြည့်နဲ့ short ပေါ့နော်သူများလုပ်တဲ့ကံကသူများကံပဲရှင်ပြန်သူများလုပ်တဲ့ကံသူများကံသာပြောတာဒီတော့ခံရတော့မယ်ဟုတ်တယ်လေဒါကတော့အနာမှာဒီဘုံနာမှာနေတော့ပြီးတော့နည်းနည်းပူမှာပေါ့ဗျာဒါကတော့အဲ့ဒါကြောင့်လေခန္ဓာမရှိအောင်ကြိုးစားပါလို့ဆရာတော်တွေကလည်းအထက်ထပ်မှားတယ်ဖះပေါင်းများသွားတယ်ဗျအထက်ထပ်ဟောတယ်ဖြုံကြီးမဖြုံးကြမဖြုံတာကိုလေအဲ့ဒါဘယ်သူမှပြပြောစရာမရှိပါဘူးဗျာကိုပဲပြတင်ရမှာပါပဲအပြစ်တင်ပြီးဒီနေ့မနေနဲ့အဲ့အပြစ်ကိုပြင်နိုင်မှာအပြစ်တင်ထားပြီးတော့အဲ့အပြစ်မပြင်ရင်လေအပြစ်နဲ့ဖိပြီးတော့လူကပြီးပြီးတော့အောက်ကျသွားတတ်တယ်ဗျဟုတ်ပြီနော်ပြီးတော့နံပါတ်6မြတ်ဗုဒ္ဓရဲ့ရှေ့တေဘဝကကျင့်တော်မူခဲ့တဲ့အကျင့်ဂုဏ်တွေကိုဆင်ခြင်ပြီးဒေါသကိုပယ်ဖို့သူတို့ဂေါရမဗုဒ္ဓဆိုသူဖြစ်ခဲ့တဲ့ပါရမီအများရှိတာဟုတ်အဲ့ဒီပါရမီဖြစ်ခဲ့တဲ့အရာတွေကိုဆင်ခြင်ပြီးလည်းပဲဒေါသကိုပယ်လို့ရပါတယ်တဲ့ဒါကတော့စာပေကိုလေ့လာမှရမှာစာပေမလေ့လာရင်ဖေဟာလောင်းဘာလို့လဲသိမှမသိတာကြည့်အောင်ယောဂီပုဂ္ဂိုလ်ကကံတာလင်ကိုယ်မှာဥစ္စာရှိတဲ့အဖြစ်ကိုဆင်ခြင်ပေမဲ့လို့ဒေါသမငြင်းသေးဘူးဆိုရင်ဆရာတခင်ဖြစ်တော်မူတဲ့မြတ်ဗုဒ္ဓရဲ့ရှေ့တေဘဝမှာကျင့်တော်မူခဲ့တဲ့အကျင့်ဂုဏ်တွေကိုအောက်မေ့ဆင်ခြင်ပြီးတော့ဒေါသပယ်လိုက်ပါဖေဟာလောင်းဖြစ်ခဲ့တဲ့ပါရမီကိုကြည့်ပြီးတော့ဒေါသကိုပယ်နိုင်အောင်ကြိုးစားပါတဲ့ဆင်ခြင်မှုကတော့တဲ့အေးယောဂီမင်းရဲ့ဆရာဖြစ်တဲ့မြတ်ဗုဒ္ဓဟာဘုရားလောင်းဘဝနဲ့ဘဝပေါင်းများစွာမှာလေးသိခြင်းနဲ့ကဘာတဲ့ကာလပတ်လုံးရန်သူဖြစ်တဲ့လူသားသမားရဲ့အပေါ်မှာတောင်မှစိတ်မကွဲပဲနဲ့သိခံတော်မူခဲ့တာဘုရားမှာဘုရားလောင်းပေါ့နော်ဘုရားလောင်းဘဝနဲ့လေးသိခြင်းနဲ့ကဘာတဲ့ကာလပတ်လုံးပါရမီဖြည့်နဲ့ဘုရားပြောင်းကြိုးစားနေတဲ့အချိန်တွင်းမှာရန်သူတွေနဲ့တွေ့တယ်တတ်တဲ့ပုဂ္ဂိုလ်နဲ့တွေ့တယ်ရန်သူတွေတတ်တဲ့ပုဂ္ဂိုလ်တွေပေါ်မှာပေါ့နော်စိတ်မကွဲပဲနဲ့သိခံခဲ့တာရှိတယ်ဒါကနေလည်းကြည့်ရမယ်ဆိုရင်တိလဝဇတ်တော်မှာနော်အဲ့ဒါဇတ်တော်လာပြီးအမှတ်ထားပြဇတ်တော်တွေကတိလဝဇတ်တော်မှာအလောင်းတော်တိလဝမင်းဟာကိုတိုင်းပြည်ကိုသိမ့်ပိုက်ဖို့အနိုင်ယူဖို့ရောက်ရှိလာတဲ့ရန်သူမင်းရဲ့စစ်တပ်ကိုမိမိအနန္တုအားတိုက်ခတ်တပ်ဖြတ်ခွင့်မပေးဘူးတဲ့ကျူးကျော်လာတာလေအင်ဗေးလောက်လာတာလေအဲ့ဒါကိုဘင်းလောက်တဲ့ပုဂ္ဂိုလ်ကသူ့ရဲ့အမတ်တွေကိုပြောတယ်ဟေးမတိုက်နဲ့တိုက်စံမလို့တတ်စံမလို့တောက်တန်မှာအမတ်တစ်ထောင်နဲ့တော့ကွာလေဘင်းတီပြီးမြုပ်ပြီးတော့နှိမ့်ဆက်တဲ့ရန်သူမင်းပေါ်စိတ်နဲ့တောင်မှမပြင်းမှားပြီးတော့တဖန်လွန်မြောက်ပြီးတော့မိမိနန်းတော်ရဲ့စက်တေခန့်အတွင်းမှာအိတ်ဆက်နေတဲ့ရန်သူမင်းကိုတွေ့မြင်ပါလေအမျက်မထွက်ပဲအချင်းချင်းအန်ဒရမပြုရန်သစ္စာဆိုခြင်းနဲ့မိတ်ဆွေရမှာတည်စီခဲ့ပြီတဲ့ဟုတ်တာပေါ့ဦးဇင်းတို့ရဲ့ဆရာဖြစ်တဲ့ဂေါရမဗုဒ္ဓလောင်းတိလောမင်းရသူ့ရဲ့တိုင်းပြည်ကိုအနိုင်ယူဖို့တဲ့ရောက်လာတဲ့ရန်သူတွေအနိုင်ယူပါစေတော့တဲ့ဘာလို့ဆိုတွင်းလေးကိုတူပြီးတော့မြေလေပင်တွေမြုပ်ပြီးတော့အနိုင်ပေးတာအနိုင်ယူခြင်းတဲ့ပုဂ္ဂိုလ်ကိုအရှုံးပေးလိုက်တာပေါ့လေပြင်းလည်းမပြင်းမဘူးတဲ့အဲ့ဒီမင်းကြီးကလာသိမ့်တဲ့မင်းကြီးကပူလောင်တာဒါမဲ့ဓာမျိုးလုပ်ဖို့ကလည်းဘေးကိုယ်တိုင်ကကိုချင်းတရားကောင်းဖို့တော့လိုတယ်နော်
ကိုယ်ကိုယ်တိုင်းကကိုယ်စုပ်တူနဲ့လုပ်နေပြီးအမျိုးသွားလို့တော့မရဘူးတတ်ခံရမှာပဲအဲ့ဒါနဲ့ပြန်လောက်မှာမေတ္တာပို့နေရလေနိုင်ယူတဲ့ပုဂ္ဂိုလ်ပေါ်မှာအပြစ်မမြင်ပဲနဲ့မေတ္တာပို့တော့အဲ့ဘယင်ကြီးကနေလို့မရစလို့မရနဲ့လှော့လိုက်တာလောပါနဲ့လှော့အကုန်လုံးလှော့လိုက်တာလှော့လိုက်တော့ဘာဖြစ်သွားလဲပြင်းတဲ့တော်ထဲမှာသွားလာလို့ရတာပေါ့နော်အဲ့လိုသွားလာလို့ရတဲ့အချိန်မှာသူ့ကိုနိုင်ယူဖို့အတွက်ရောက်လာတဲ့ရန်သူမင်းအိတ်နေတာကိုတွေ့တာတော့မှလေဒေါသမထွက်ဘူးတဲ့ငါ့ကိုတတ်ဖို့ရောက်လာတဲ့ကောင်အခုကျတော့အိတ်နေလိုက်တာမဖြစ်ဘူးတဲ့အဲ့ဒါတိလဝဇတ်မှာပြီးတော့တယောက်နဲ့တယောက်ပေါ့နော်သစ္စာဆိုပြီးတော့နောက်တော့ဘရောမှမကျူးကြော်ပါဘူးတဲ့ဟိုတော့ကိုကြောက်သွားတာလေဘာဖြစ်လို့ဆိုတော့ကျူးကြော်ပေမဲ့အနိုင်မရလိုက်ဘူးနိုင်ငံကိုပိုင်တယ်တဲ့ဒါပေမဲ့လူတွေကိုအပိုင်လိုက်ဘူးအဲ့ဒါကြောင့်သူအရှုံးပြီးသွားတာကျန်သူမင်းရပေါ့နော်ဒါတိလဝဇတ်ပြီးတော့ခန္တီဝါဒီဇတ်တော်မှာပညာမဲ့တဲ့ကလာဘူးမင်းရဲ့နှိမ့်ဆက်မှုအမျိုးမျိုးကိုခံရပြီးလက်ချီတို့ကိုဖျက်ခံရပြီးမဲ့လို့အဲ့ဒီမင်းပေါ်မှာအမြဲမထွက်ပဲနဲ့သိခံတော်မူခဲ့တာဒါကတော့ယဉ်ကျေးပြီးသားလေခန္တီဝါဒီဇတ်တော်ဆိုတာပြန်လောင်းသိခံတာနော်ကိုကဒေါသကိုတတ်တဲ့လောက်ပဲဖို့ပဲပြောတာတတ်တဲ့လောက်မတော့ပြန်ဘူးပေါ့နော်ခန္တီဝါဒီရဲ့တဲ့ဘင်းရဲ့ဥယျာဉ်ထဲမှာပေါ့လေတရားလေးထိုင်နေတာမန်တွေလည်းကျင်းညိုတယ်ပြီးတော့မောင်းမတွေလည်းကျင်းညိုတယ်အကျင့်ကောင်းတဲ့ပုဂ္ဂိုလ်ကိုကမကြိုက်တာဒီမှာဗျကြက်တဲ့ပုဂ္ဂိုလ်ကရှိနေတာပဲလေပြောမှာပေါ့ရှင်မြတ်မကောင်းတဲ့ပုဂ္ဂိုလ်တွေကြက်တဲ့ပုဂ္ဂိုလ်ဒါထုံးစံပေါ့ဗျဒေဝဒတ်အသိမြန်ဒေဝဒတ်မှာရှိတာပဲလေဒါတော့မဆန်းဘူးလေအခုတရားကျင့်နေတဲ့ခန္တီဝါဒီရဲ့သိကိုလေအဲ့ဒီသဘောကြတာအမှန်တွေကဒီတိုင်းပဲမောင်းမတွေကလည်းသဘောကျတယ်အဲ့ဒါနဲ့ဝိညာဉ်ထဲမှာဘွားပြောပါတာပေါ့ဗျာဘယင်ဆိုတဲ့ပုဂ္ဂိုလ်ကအားနေတာဟုတ်ဘွားပြောပါရင်လည်းအိပ်ပျော်သွားလို့တဲ့မောင်းမတွေကယသိနာကိုရောက်နေတာလာဖူးကြတာပေါ့ဗျာအဲ့ဒါနဲ့ဟိုကအိပ်ရနိုးတဲ့ချိန်မှာသူ့နားမှာဘယ်သူမှမရှိလို့ဘယ်များရောက်ပါလိမ့်ဆိုယသိနာရောက်နေတာအိပ်တာပေါ့ဗျာအဲ့ဒါနဲ့ယသိကိုလေနှိမ့်ဆက်တာရှင်ဘက်ကိုကန်းတယ်လက်ကိုဖြတ်တယ်ဘာဝါဒလဲဆိုခန္တီဝါဒီငါရဲ့အယူဆငါရဲ့ဝါဒကတော့သိခံရမယ်လူဆိုတာကနာရကျင်တာကြုံလာပြီဆိုရင်သိခံတာနဲတာဟုတ်ဗျလက်ကိုဖြတ်တယ်သိခံတော့မယ်ဘလို့ပဲလို့သိခံတော့မယ်နောက်ဆုံးသိတဲ့စီရောက်သွားတာပေါ့အဲ့ဒါကိုဇီဝိတပရိစ္ဆာကအသက်ကိုဆုံးပြီးတော့တရားကိုကျင့်တယ်ခေါ်တယ်ပြီးတော့သုလဓမ္မပါဠိဇတ်ခုနခန္တီဝါဒီဇတ်တော်ကိုမေးဘူးတယ်နော်2009ကသုလဓမ္မပါဠိဇတ်တော်မှာဖျားလောင်းမှာပက်လက်အိတ်တက်ကမြတ်ကလေးလေးဖြစ်နေတဲ့အချိန်မှာခမဲတော်မဟာပရပမင်းကစိတ်ခိုက်တဲ့အတွက်သူသားယောက်ျားကဓမ္မပါဠိလူငယ်ရဲ့လက်ခြေလေးချောင်းလုံးကိုခုတ်ဖြတ်လိုက်တယ်လက်ခြေတွေခုတ်ဖြတ်လိုက်တာအဲ့ဒါနဲ့အားမရသေးဘူးတဲ့အဲ့ကလေးရဲ့ခေါင်းကိုပါခုတ်ဖြတ်ဖို့မိတ်ပေးတဲ့အခါမှာဖျားလောင်းဓမ္မပါဠိသူငယ်ကခမဲတော်မဲတော်သူသားယောက်ျားပြီးတော့ကိုအဲ့ဒီလေးဥပုံမှာအညီမြတ်စိတ်ကိုထားပြီးတော့ဒိဋ္ဌံပြုစောက်တည်ပြီးတော့ပြင်းမှားခြင်းကိုတောင်မှမလုပ်ခဲ့ဘူးတဲ့တခါကျရင်လူတွေကလေတတိလက်လွတ်သွားရင်မလုပ်ရဲတာဘာမှမရှိဘူးဘလောက်ပဲဆရာကောင်းတွေနဲ့ပေါင်းခဲ့ဘလောက်ပဲကောင်းတဲ့တရားကိုကျင့်ခဲ့တတိလက်လွတ်သွားပြီဆိုလုပ်တတ်တယ်အခုဒီဘယင်ကြီးပေါ့နော်မဟာပရပမင်းသူရဲ့သားတော့ပါပဲဗျာသူလည်းသိချစ်တာဒီသားလေးကိုပြီးတော့သူရဲ့မိဖုရားလည်းချစ်တယ်ဘယင်ကလာတဲ့အချိန်မှာမိဖုရားတော့ဗျာဘယင်ကိုကြီးမဆိုင်တာမဟုတ်ပါဘူးဒါပေမဲ့သူချစ်တဲ့သားလေးကိုကြည်စဲနေရလေအဲ့တော့အိတ်တံဝင်တာဒီမိမဒီကလေးကမကြည့်သေးဘူးမကြည့်ခင်တော့မှဒီလောက်ကြီးဆိုင်နေတာဒီကလေးသာကြည့်လိုက်ရင်ငါ့ကိုကြီးဆိုင်မှာမဟုတ်ဘူးဒီကလေးမရှိရင်ငါ့ကိုကြီးဆိုင်လိမ့်မယ်ကြီးဆိုင်ခံခြင်းနဲ့စိတ်နဲ့ရှင်းပြတာလက်တွေခြေတွေကိုဖြတ်တယ်ဆိုတော့ဗျာသူ့ရဲ့အမေကငိုပြီပေါ့ငိုနေတဲ့အမေပေါ်မှာလည်းပဲမေတ္တာမပြတ်ဘူးတတ်ပါလို့ပြောတဲ့အဖေပေါ်မှာလည်းမေတ္တာမပြတ်ဘူးပြီးတော့တတ်ပါလို့အမေပြီလို့တတ်ရတဲ့လူပေါ်မှာလည်းအမျက်မထွက်ဘူး
တော်တော်လေးတော့မလွယ်ဘူးပေါ့နော်တော်တော်လေးတော့မလွယ်ပါဘူးဒါပေမဲ့ဆင်ခြင်မှုပြောတာပါငါတို့ကိုးကွယ်နေတဲ့ဖရာလောင်းကဒီလိုမျိုးဖြတ်ကျော်ခက်တာဖြစ်တဲ့အတွက်ငါတို့တော့နည်းနည်းတော့လက်အုပ်မှာပါလေးလို့ကိုကိုကိုပြီးကိုပြောတာပါတကယ်တော့မလွယ်ပါဘူးဦးဇင်းတို့လည်းစဉ်းစားပါတယ်မလွယ်ဘူးအေးလေမလွယ်လို့ပဲကြံခဲ့တာပေါ့ဖရာဖြစ်ချင်စေလုံးဝမရှိဘူးဘာဖြစ်လို့လဲကြောက်တာကိုစုံလုံးမှတိတ်ကြောက်တယ်တူကိုပဲဗျရယူဖို့ကြိုးစားတဲ့ပုံကိုတော်တော်များများဆုံးအောင်တိတ်ကြောက်တယ်စွန့်တာဒနာပရိစ္ဆာကိုရှာဖွေရတဲ့ပစ္စည်းကိုစွန့်ပြရမှာပြီးတော့ဝိရိယပရိစ္ဆာကကိုချစ်လို့ယူထားတဲ့မိမကိုလည်းစွန့်ရမှာပြီးတော့ပုဒ္ဒပရိစ္ဆာကမိမနဲ့သူတို့နေလို့ရလာတဲ့သားသမီးကိုလည်းစွန့်ရမှာအင်္ဂါပရိစ္ဆာကအင်္ဂါခြေလက်လည်းစွန့်ရမှာပြီးတော့ဇီဝပရိစ္ဆာကအသက်ပါစွန့်ရမယ်ဆိုရင်တော့များလာတာကိုစွန့်နေဆိုတဲ့နေရာမှာသူများပြီးတာတက်ပြောတာမဟုတ်ဘူးနော်ကိုတေရတာဖျားလောက်ကြည့်ပါလားတော်ထွက်တယ်ဒနာပရိစ္ဆာကနိုင်ငံနဲ့သူပိုင်တဲ့ပစ္စည်းအလုံးစုံတယ်ဒါဒနာပရိစ္ဆာပါဝိရိယပရိစ္ဆာကသူ့ရဲ့ရတရယမြို့သမီးကိုထားခဲ့တာပဲဥဒ္ဒပရိစ္ဆာကသူ့ရဲ့သားယောက်လာကိုထားခဲ့တာပဲအင်္ဂါပရိစ္ဆာကနဲ့ဇီဝတပရိစ္ဆာကတော့တရားကျင့်မှသိတာအသက်သင်သေးပါစေခန္ဓာကိုယ်ကျုပ်ပဲပါစေတရားမြတ်မထဘူးအဲ့လိုစိတ်နဲ့အားထုတ်တာအဲကြောင့်ထိုက်တန်ပါတယ်လေစွန်ဝင်တဲ့သူတွေရသွားတာထိုက်တန်ပါတယ်ဘာမှမလုပ်ဘဲနဲ့ရတာတော့မထိုက်တန်ဘူးထင်တာပေါ့ဒါပေမဲ့အခုချိန်မှာလောက်တာမတွေ့ဘူးအတိတ်ကလောက်ခဲ့ပါတယ်နော်ကမ္မတကကံတာနေကိုယ်ပိုင်ဥစ္စာရှိတာဟုတ်ဒါကြောင့်မို့သုလဓမ္မပါဠိဇတ်ကိုကြည့်ပြီးတော့လည်းပဲဆင်ခြင်ပြီးခွင့်လွှတ်နိုင်အောင်ကြိုးစားပါပြီးတော့ဆန္ဒတာဇတ်တော်မှာစတ္တအမည်တဲ့နာမည်ရတဲ့စင်မင်းဖြစ်စဉ်အစိလူများတဲ့ချက်ကိုစူးဖောက်ဝင်ရောက်အောင်ပြစ်ခတ်တဲ့မိုးစိုးပေါ်အမြဲမထွက်တဲ့ပြင်ကာတိမင်းရဲ့မိဖုရားအလိုဆန္ဒနဲ့နှစ်သက်ဆက်ပွဲမိမိဆွဲကိုဖြတ်ပြီးပေးလူခဲ့တယ်။ဒါဘုမှာပေါ့နော်။အဲဆန္ဒစင်မင်းရဲ့ဇတ်တော်ဆိုတာခိုင်းသူကမိဖုရားနော်ပြည့်သူကကျွန်တော်ပေါ့လေ။ဘလို့ဖြစ်ဖြစ်ဒေါသတော့ဖြစ်ကောင်းဖြစ်လိမ့်မယ်။ဒါပေမဲ့ခွင့်လွှတ်နိုင်အောင်ကြိုးစားတာ။ချက်ကနေပြီးတော့ဖောက်ပြီးတော့နံရုပ်ဖောက်တော့ဒီကြောရုပ်ဖောက်တော့တက်သွားတာ။ညာဘယ်သူများပြစ်ပါလဲသူသိသိကျင်တာအနာမှာလည်းပဲစင်တွေအများကြီးကိုဝိုင်းနေတာအဲ့ဒီစင်တွေကိုသူကပတ်ထုတ်ရတာဘာဖြစ်လို့ဆိုတော့အောက်မှာရှိတယ်ဆိုတော့သူသိတယ်လှန်လိုက်ပြီဆိုရင်သူကမနှင်းခင်သူများနင်းသေသွားမှာမသေစေရဘူးအဲ့ဒါနဲ့စင်တွေပတ်ထုတ်တယ်စင်အကုန်ထွက်သွားတယ်မဟာသူဘတ်တာခေါ်မှာပေါ့စင်မိုက်တယောက်ဒီကောင်ကြမ်းနေတယ်အဲ့တော့ရတရရလောင်းနေစင်မမသွားလို့မရဘူးပါရမီဖြည့်တာသူပါရမီဖြည့်တာကိုသူများလာပြုလို့မဖြစ်ဘူးလေဘယ်ဖြစ်မလဲမရဘူးအဲကြောင့်စင်မကိုရှင်မရေသွားမသွားနိုင်ဘူးတဲ့ယောဂဖြစ်နေဒုက္ခရောက်နေတဲ့ယောက်ျားကိုထားပြီးမသွားနိုင်ဘူးဘာလဲနင်ရဲ့မျက်စိရှိမှာနင်ယောက်ျားသေးတာကိုမင်းကြည့်ပြီးတော့နောက်ယောက်ျားလူချင်းလို့လားတဲ့နားအောင်ပြောရတာတော်တော်လည်းမလို့ကျေတော်ရတော်ပြောခိုင်းနေရတယ်ဗျနောက်ယောက်ျားယူချင်လို့လားတကယ်တော့မထွက်မှဆိုလို့ရှိနေပြဿနာရှာမှာလို့သူကခွင့်လွှတ်နိုင်တာမှန်ပေမဲ့ဘေးကလူကခွင့်မလွှတ်ဘူးလေအဲ့ဒါခွင့်မလွှတ်တဲ့ပုံကိုယ်အားလုံးကပတ်ထုတ်ရတာနောက်ဆုံးကျေတော်ရလောင်းမဟာသုဘတာထွက်သွားတယ်ကြောက်ပြိုင်လှမ်းလိုက်တဲ့ခါမှာအကြောင်းဆောင်ပါပဲဘယ်လိုပဲအကြောင်းဆောင်ပြောပြသင်္ကန်းစာလေးကိုပတ်ထားတာကိုပါသူတို့ကောင်းတွေကခွင့်လို့ဖို့အစင်းနဲ့ဖြစ်နေတာအောစရာသင်္ကန်းစာပတ်တာမှန်တယ်မင်းကကိုချင်းတရားမကောင်းတဲ့ပုဂ္ဂိုလ်တယောက်မှန်တယ်ဒါပေမဲ့ကိုချင်းတရားကောင်းသူရဲ့အလံတကွန်ဖြစ်တဲ့သင်္ကန်းကိုယူထားတာခွင့်လို့ဖို့ထိုက်တန်တယ်လမ်းစရာပဲဒီလိုစိတ်မျိုးကတော်တော်မွေးဘူးမလို့အခုလူတွေလေတတ်နေသလားမပြောမိကြပါစေနဲ့ကိုတတ်တဲ့သူမှကတ်ထားတဲ့သင်္ကန်းလေးကိုမြင်လို့ခွင့်တော့နိုင်ခဲ့သေးရင်သင်္ကန်းဝတ်ထားတဲ့ပုံကိုယ်တွေခွင့်လို့ကိုစဉ်းသင့်ဖြစ်နေပါစေကမ္မတကကံတာနေကိုယ်ပဲဥစ္စာကိုလို့တာကိုခံရမှာကိုလို့တာကိုဆံရမှာဘာမှဒါကြမှာလက်ရှိုးစရာအကြောင်းမရှိဘူးဘာမလုပ်နဲ့အခုဒီစရစင်မင်း
ခွန်းလုံးခဲ့တယ်မင်းကိုဘယ်သူခိုင်းတာလဲအဲ့မလဲကာတိမင်းရဲ့မိဖုရားသူအဆွဲလိုချင်လို့ခိုင်းတာပါကျွန်တော်မျိုးလုတ်ချင်လို့လုတ်တာမဟုတ်ပါဘူးအော်ငါ့ကိုဒီလောက်ဒီမုန်းတာပါလားအဲ့ဒီအမုန်းတရားတွေခြေပြောက်ပါစီတော့တရားလောင်းနေလေသူမုန်းလို့နေနေတာလားမုန်းတဲ့သူကိုတောင်မှလေမုန်းတဲ့စိတ်တွေပြောင်းလုပ်ပေးတာအိုးကောင်းလိုက်တာဦးဇင်းတို့ကိုယ်ကွက်နေတဲ့ဘုရားနော်ဦးဇင်းတို့ကိုယ်ကွက်နေတဲ့ဘုရားနော်ပြောရင်ဗုဒ္ဓဘာသာနဲ့မြန်မာပြည်မှာလူပြတ်တာကံကောင်းဆူတောင်းလေတရားမကျင့်တဲ့ဘာကံကောင်းမှာတော့အခုကြည့်လေမုန်းတဲ့မိဖုရားပြောင်းနိုင်ပါစေအမုန်းတွေပျောက်ပါစေဆိုတော့စင်စွယ်ကိုသူကိုယ်တိုင်နှုတ်ပေးတာနော်ဖြတ်လို့ဖြတ်ဘူးကံကြည့်အောင်ဘယ်လောက်ထိသိခံပြီးတော့ခွန်းတော့ခက်လေဒေါသမပြောင်းဘယ်လောက်ထိထိန်ခဲ့လေဒီဇတ်တော်ကြည့်ပြီးတော့ငါဘာအစင်တန်းရှိလို့လဲအစင်တန်းရှိတဲ့ပုဂ္ဂိုလ်တွေတောင်မှသိခံခွန်းတော့နေသေးတာပဲအစင်တန်းမရှိတဲ့ငါပို့ပြီးခွန်းတော့မှာပေါ့အစင်တန်းဆိုတခြားပြောတာမဟုတ်ဘူးနော်သူတို့ကဘုရားပြဖို့သိရနေပြီကိုကဘုရားပြမသိရသေးဘူးဘာမှမသိရတဲ့ပုဂ္ဂိုလ်ကိုခွန်းတော့မှာပေါ့အော်သိရတဲ့ပုဂ္ဂိုလ်ခွန်းတော့တာဘာဖြစ်ဘူးသူကဖြစ်မှာပဲလေကိုကဘယ်ဘဝဘလို့ဘယ်တော့မှညှိပြီးတော့ဘယ်ကမှတင်းမဲ့ဆိုမသိတဲ့ဘဝဗျာကိုခွန်းတော့မှာပေါ့ဘာဖြစ်လို့ဒေါသတွေအာဃာတတွေကိုနှုံသားထဲမှာထည့်ပြီးတော့ညညအိမ်မှာလဲဗျာပင်ပန်းလိုက်တဲ့အဖြစ်အဲကြောင့်ခွန်းတော့လိုက်ပါဗျာခွန်းတော့လိုက်ပါရှင်များတော့ပြောတာလွယ်တယ်မှန်ပါတယ် easy to say difficult to do မှန်ပါတယ်ပြောတာလားလွယ်တာပြောတာပဲရှိတယ်ကျင့်တာခက်တာပေါ့ဘာဖြစ်လို့ခက်တာလဲသူတော်ကောင်းတရားဖြစ်လို့ကိုခက်တာဒီလိုမှတရားကျင့်စရာမလိုဘာဖြစ်လို့လွယ်လုံးလို့အဲ့တော့ကျင့်ပါအခုကြည့်လေမြမဝိဟာရမြင့်မြတ်တဲ့နေထိုင်မှုကိုပိုင်ဆိုင်တဲ့ပုဂ္ဂိုလ်ကနေကြတဲ့ဘဝဘယ်တော့မှမရောက်ဘူးနေကြတဲ့ဘဝကိုဆင်းမဲ့သူနောက်ကိုလိုက်ချင်တယ်ဆိုတော့ကျင့်နေတယ်လေဗျာဒါတရားပြောတာပဲเนาะအဲကြောင့်တရားကျင့်တယ်ဆိုတဲ့စကားရဲ့နောက်မှာတကယ်ကိုခွင့်လွှတ်နိုင်တဲ့စိတ်ကိုဝိညာဉ်ကိုအများကြီးလိုအပ်တယ်ဦးဇင်းတို့လည်းပဲပါပါတယ်ဝိညာဉ်ရမှာပါဘယ်လောက်ပဲတရားကိုသင်နေပြောတတိလွတ်သွားရင်တစ်ခါကျရင်မှားတတ်ပါတယ်ဒါပေမဲ့အမှားခြင်းမဖြစ်စေနဲ့မှားသေးရှင်မြတ်ရမှားသိလည်းမကောင်းပါဘူးမှန်ပါတယ်မကောင်းပါဘူးဒါနဲ့ခုံမှာအသားနာတာမဟုတ်ပါအဲ့နဲ့ထိုးတဲ့အသားနာတာပါပဲဒါပေမဲ့ဒါနဲ့ခုံတာနဲ့ဆိုင်အဲ့နဲ့ထိုးတာနည်းနည်းတက်တာပေါ့လေအဲ့လိုပဲတွေးရတာပေါ့ဘယ်သူမှအပြစ်ကြီးကိုကျူးလွန်ခြင်းပါဘူးဥစ္စာလည်းဒီတိုင်းအပြစ်ကြီးမကျူးလွန်ခြင်းပါဘူးအပြစ်ကြီးမကျူးလွန်ခြင်းတော့အပြစ်ကြီးကိုမလုပ်ဘူးပေါ့ဒါပေမဲ့အပြစ်တိတိတွေလုံးမိတတ်တယ်ပြောမိတတ်တာပေါ့နော်အနည်းဆုံးတန်ဖတ်ပလာပါအကျိုးမရှိတဲ့စကားကိုပြောမိတတ်တယ်အေးပေါ်လေကြီးမားကိုမကျူးလွန်တာနဲ့ဆိုင်တော့ညာတက်တာလည်းပြောအောင်ပါပေါ့နော်ဒါပေမဲ့အပြစ်ကအပြစ်ပဲအဲဒါကြောင့်သူများကြောင့်အဖြစ်မခံပါနဲ့ကိုကြောင့်လည်းပဲအပြစ်မဖြစ်ပါစေနဲ့ဒါသူတို့ကောင်းတွေအလုပ်ပေါ့နော်ဒါကြောင့်မို့ဘုရားဟောတဲ့တရားတော်တွေကိုလေ့လာလိုက်စားပြီးတော့တရားကျင့်တဲ့အတိုင်းကျင့်ကြဖို့ဒီမှာတရားတော်ကတိုက်တွန်းထားတာပေါ့နော်သူတို့ဒီဘုရားကိုယုံကြည်တဲ့ဗုဒ္ဓနွယ်ပွားတရားကျင့်သူများဆိုရင်ဗုဒ္ဓဖရာကျင့်သုံးခဲ့တဲ့ဒီနန်းကိုတတ်နိုင်သလောက်ပေါ့နော်တိုက်လိုက်ပြီးတော့ကျင့်ကြံအောင်ကြိုးစားဖို့လိုအပ်ပါတယ်ဒီနေ့မပြီးဘူးညချက်လေးမပြီးဘူးပြီးတယ်ဒီလိုမတတ်နိုင်ဘူးနော်ဟောလိုက်ကြိုးစားကြပါဒီနေ့သင်ထားတာအားလုံးဒီနေ့စဉ်ကာလမှာကြုံတွေ့တဲ့အခါတိုင်းဖြည့်ရှင်းဖို့အတွက်ပါမေတ္တာပို့တယ်မေတ္တာပွားတယ်ဆိုတော့ဘုရားရှိခိုးသွားထိုင်နေနဲ့မေတ္တာပြောင်းလုပ်ပဲလူတွေစီတဲ့ကိုပွားပြီးတော့မေတ္တာဘလောက်ခိုင်ခန့်တယ်ဆိုတာစမ်းကြည့်ရတယ်ဗျမေတ္တာရှိတယ်ပြောမှာပေါ့သူကဘယ်သူနဲ့မှမဆက်ဆံဘယ်မှမသွားပဲနဲ့မေတ္တာရှိတယ်ပြောလို့မရဘူးအဲကြောင့်မို့ခန္ဓာရှိတယ်ဆိုတာကိုသိကျင်တယ်ဆိုရင်စမ်းသပ်ကြည့်ရတယ်တဲ့ဒါဆိုရင်ကိုတွေ့နေရတဲ့လူအလုံးကိုပေါင်းနေတဲ့လူအလုံးဟာကိုရဲ့မေတ္တာကိုစမ်းသပ်တဲ့သူတွေပေါ့အဲကြောင့်သူတို့အပြစ်မမြင်ပါနဲ့နော်အဲကြောင့်ဘုရားချစ်ခင်သူတော်စင်များမိမိတို့ဘဝရရှိစဉ်ကာလလေးမှာမေတ္တာတရားကိုလက်ကင်ထားပြီးတော့ဘဝဖြတ်သန်းကြပါချစ်လည်းမချစ်မိပါစေနဲ့မုန်းလည်းမမုန်းမိပါစေနဲ့ချစ်ချင်းမုန်းခြင်းကလူတယောက်ကိုအပြစ်တွေအများကြီးဖြစ်စေတတ်တာမဟုတ်တော့ချစ်ချင်းမုန်းခြင်းကင်းပြီးတော့
သစ္စာတရားကိုကျင့်ကြံကြုတ်အားထုတ်တာတရားစာရှိတဲ့အရိယသူတော်ကောင်းများမျက်မှောက်ပြုရဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်းဩဒနာသနံစီရံတေတတုဩဒနာသနံစီရံတေတတုဩဒနာသနံစီရံတေတတုသာဓုသာဓုသာဓုဘုရားတို့ဒီနေ့မှများကိုယ်ချမ်းသာစိတ်ချမ်းသာကြပါစေ